ဩရစာပထမဆောင်အခန်းကြီး30အငွေ31ကိုအရင်ဦးဆုံးဖတ်စေခြင်း ਨੇ ကိုရ ින් သူဩရစာပထမဆောင်အခန်းကြီး30အငွေ31တင်းတို့ဒီစားတော်၎င်းတောက်တော်၎င်းမြည်သည်အမှုကိုပြုတော်၎င်းဖရာသခင်ဤဘုံတော်ကိုထောက်၍ခသိန်းသောအမှုကိစ္စကိုပြုကြလော့အာမင်ဖရာသခင်ရဲ့ဘုံတော်ကိုထောက်ပြီးတော့အသက်ရှင်ရမယ်လို့နှုတ်ကပတ်တော်ကပြောပါတယ်ဘာပဲလှုပ်လှုပ်

အသက်ရှင်တဲ့ထောတာဘရာဖရာကြီးမြတ်တော်ဖရာအယ်ဖာအန်အိုမီဂါအနန္တတကောရှင်အယ်ရှာဒိုင်အိုအိုမနီပ ोटेन အိုအိုမနီစီယန်ဂေါဒီကြီးမြတ်တဲ့ဖရာသခင်ကိုလူတွေမြင်ဖို့ရံအတွက်ဖရာသခင်အလိုရှိရဲ့ဟာလလိုယားအဲ့ဒီတကြောင်မလို့ကျမတို့လည်းမဿဲ5:6မှာဒီလိုပြောတယ်အထုံဒီသူသင်တို့ သူတို့ဘာလို့ဒီတင်တို့အကောင်းတော့အချင်းကိုမြင်၍ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အပါအီဂုံတော်ကိုချီးမွမ်းစေခြင်းငါအစ် جماعه တို့ကိုကြည်ခြင်းအပြင်လူတွေကဖရားရဲ့ဂုံတော်ကိုချီးမွမ်းဖို့ရန် द्र ဖရားကင် جماعه တို့ကိုဖန်ဆင်းထားတယ်။အဲ့ဒီတော့သူတို့ဘာလို့ရှင်၌အလင်းကိုလင်းစေကြလို့ဆက်ပြောတယ်။အစ် جماعه ရဲ့အတ္တတာဒီဖရားရဲ့ဘုံတော်အလင်းထွန်းလင်းသောအတ္တတာဖြစ်တယ်။ပြောပါအောင်ငါသားမန်လို့မဟုတ်ဘူး ငါအတမဲ့မဟုတ်ဘူးငါဖရဲဘုံအလင်းထွန်းလင်းနေတဲ့သူဖြစ်တယ်။အဲ့လိုမျိုးဖြစ်ဖို့ရတဲ့အတွက်ဖခင်ကကျမတို့ကိုခေါ်ထားတယ်။ဒီလောက်ကြီးမြတ်တဲ့ဖခင်။အရာခတဲ့င်းတက်နိုင်ပါတယ်ဆိုတဲ့ဖခင်။အချစ်ချင်းမြတ်တာကြီးမားပါတယ်ဆိုတဲ့ဖခင်။နူးညက်သိမ်မွေ့သောဖခင်။ခွင့်လွတ်တတ်သောဖခင်။စိတ်ရှည်သောဖခင်။တကူကြီးသောဖခင်။ခတဲ့င်းသောအမှုကိုတတ်ဆွမ်းနိုင်တဲ့ဖခင်။ အရာအားလုံးရဲ့အစနဲ့အရာအားလုံးရဲ့အဆုံးဖြစ်တယ်ဆိုရယ်ဖခင်။သူရဲ့အထဲမှာအခသိန်းသောအရာတွေဟာရှိနေတယ်။ကဘာကြီးကိုဖန်ဆင်းနေဖခင်။လပရတဲ့အရာအားလုံးတို့ရဲ့အရှင်သခင်။မောင်မိုက်တကိုးတွေကိုစုံ့မားတယ်ဖခင်။ယဉ်သူတွေအားလုံးကိုမြေမုံကိတုဖြစ်စေတယ်ဖခင်။ထို့ဖခင်သခင်ကကျမတို့ကိုသူ့ကိုပြဖို့ရန်အတွက်ခေါ်နေဆိုတာဒါတာမန်ကိစ္စတခုတော့မဟုတ်ပါဘူး။အလုံးကြီးမြတ်တဲ့ကိစ္စတခုဖြစ်ပါတယ်။မိစွေတော့မသိဘူး။ ကျမတို့ဒီခိုချင်းကအရင်စိတ်လုံရှားစေတယ်။ကျမတို့ဒီခိုချင်းကအရေးကြီးပါတယ်။နေတိုင်းမှာဒါဟာကျမသတိရရမယ့်အရာဖြစ်တယ်။ငါဒီမြင့်ကြီးမှာရှိနေုံမျှလေးရှိနေတာမဟုတ်ဘူး။ငါဒီမြင့်ကြီးမှာရှိနေခြင်းကဖယားဘုံတော်ထင်ရှားဖို့ရန်အတွက်ဖြစ်တယ်။ထို့ကြောင့်မြတ်တဲ့ဖယားကိုကျမဟာနေတိုင်းမှာပြသနေတော်သူဖြစ်တယ်။ကျမတို့နေခြင်းလိုနေဖို့အခွင့်ဖယားခင်ပေးထားတာမဟုတ်ဘူး။သူ့ဘုံတော်ပြသဖို့ရန်အတွက် ခေါ်ထားတာဖြစ်တယ် hallelujah အဲ့တော့ဒီချွတ်ပြောတယ်အသားင ਾਇ လွတ်လပ်ပိုင်ခွင့်ဒါ human right ငါလုတ်ချင်တာလုတ်လို့ရတယ်ဒါပေမဲ့ဖခင်တခင်ကျမတို့ကိုလုတ်ချင်တာလုတ်ဖို့တကେခေါ်ထားလို့လားလို့ကျမတို့ပြန်စဉ်းစားဖို့ဖြစ်တယ်ဟုတ်ပါတယ်တင်တင်မှာလူတယောက်ဖြစ်တဲ့အတွက်ရွေးချယ်ပိုင်ခွင့်ရှိတယ်เนาะတင်ယေရှုကိုယုံမလားမယုံဘူးလားဆိုတော့တင်ရွေးချယ်လို့ရတယ်เนาะတင်ငြေးသေးသွားမလားကောင်းရင်သွားမလားတင်တင်ရေးဆုံးဖြတ်ချက်ပုံမှာပြမူတည်ပါတယ်ဒါပေမဲ့ ဖရားရဲ့အလိုတော်ဆိုတာလည်းရှိရယ်ကျမတို့မှာလွတ်လပ်ပိုင်ခွင့်ရှိပေမဲ့အဲ့ဒီလွတ်လပ်ပိုင်ခွင့်ကိုဖရားရဲ့အလိုတော်အတိုင်းအသုံးပြုဖို့ရည်ကြီးရယ်အာမင်မဟုတ်ရင်တော့ဘလိုဖြစ်နေမလဲဆိုတော့လူကငါလွတ်လပ်ပိုင်ခွင့်မယ်ဆိုပြီးတော့ကျမတို့မိကြီးပုံမှာပဲနေတိုင်းအိတ်နေလို့မရလူဆိုရင်ဘမအိတ်ရလဲအိတ်ရပုံမှာအိတ်ရရယ်လေနော်အခွေးတွေလိုမျိုးဖြစ်လေအိမ်အိမ်ရှစ်မှာတွားပြီတော့နော်ခြံခြံဝမှာတွားပြီပက်လက်ကြီးတွားနေလို့မရ ဟောငါလွတ်လပ်ပိုင်ခွင့်မယ်ငါအိမ်ရှိမှာငါအကြိုက်တလို့အိတ်လို့ရတယ်ဆိုပြီးအဲ့တော့တွာအိတ်လို့ရလားမရပါဘူးဘာဖြစ်လို့လဲဖရားလူတော်မရှိဘူးကျမတို့အဲ့လိုမျိုးနေဖို့ရန်တော့အာမင်ကျမတို့မဟုတ်ရိစ္ဆန်တတားပဲဖြစ်သွားလိမ့်မယ်ဟောကျမတို့ဘုရားသခင်ကအဲ့လိုမျိုးနေဖို့ရန်တော့လူရှိတာမဟုတ်ဘူးဟာငါလွတ်လပ်ပိုင်ခွင့်မယ်ဆိုပြီးတော့ခုနေရာမဟုတ်တဲ့နေရာမှာတွားနေတာဘာဖြစ်စေးလဲဆိုဖရားသခင်ရဲ့ဘုံတော်တွေကနေကျမတို့ကထွက်သွားတာနေတူတယ်ပြောရမလဲဆိုခုနေရာမဟုတ်တဲ့နေရာမှာတွားရှိနေခြင်း အလူဂျိုရီယာငါလှလပိုင်ခွင့်မဲ့ငါနေခြင်း들လို့နေမယ်လို့ပြောပြီးတော့ကို့နေရာမဟုတ်တဲ့နေရာမှာသွားရှိနေတတ်တယ်။ဒီနေ့မှာမိ쇠တို့ကျွန်မမေးခြင်းနဲ့ပထမဦးဆုံးမိကုံးဟာသင်ရှိနေတဲ့နေရာကဖျားရှိနေတဲ့နေရာကိုဟုတ်ရလား။အာမင်ကျွန်မတို့ဘုရားသခင်သူဘုံတော်ပြတ်တာဖို့ရန်တွတ်ခေါ်ထားတာဖြစ်တယ်။နေခြင်း들လို့နေဖို့ရန်တွတ်ဘုရားသခင်ခေါ်ထားတာမဟုတ်ဘူး။ကျွန်မတို့နေရမယ့်နေရာဆိုတာရှိရယ်။ကျွန်မတို့ဘုရားသခင်ရှိစေခြင်းတဲ့နေရာဆိုတာရှိရယ်။ ဖရားကအသက်ရှင်စီခြင်းနဲ့ပုံစံဆိုတာရှိတယ်။အာမင်။အဲ့တော့ကျမတို့အသက်ရှင်ခြင်းကိုနေရာမဟုတ်တဲ့နေရာမှာသွားနေရဆိုတော့ဖရားဘုန်းထင်ရှားလာမှာမဟုတ်။ဖရားကဘုန်းကတည့်ရဲ့အသက်တာအပြင်ပြတ်တာခြင်းမခံရ။လူတွေကတုံကြည့်တဲ့အခါမှာဖရားရဲ့ဘုန်းကိုမမြင်ရ။အာနေခြင်းကိုပဲမြင်ရ။ဆုံးရှုံးခြင်းကိုပဲမြင်ရ။ကြည့်ပါအေးတတ္တမကအသက်ရှင်။အဲ့လိုမျိုးဘဝနဲ့ငါဘဝကိုပြီးဆုံးခံမှာမဟုတ်။ ဘာကြောင့်လဲဆိုငါဘုရားခင်ခေါ်ထားတာသူ့ဘုံကိုပြသဖို့ရန်အတွက်ဖြစ်တယ်အာမင်အဲ့တော့ဘုရားကသူ့ဘုံပြသဖို့ရန်အတွက်အလွန်စိတ်အားကြီးတဲ့ဘုရားဖြစ်တယ်ဆိုတော့ကျွန်တော်တို့မြင်ရတယ်ဟေရှာနာဂတိကျန်ခန့်ကြီးလေးဆယ်ရှိအငယ်၉၁၁မှာဘုရားခင်သူ့ဘုံအတွက်သူဘလောက်စိတ်အားကြီးလဲဆိုတာကြည့်စေခြင်းလာတို့တော်လေးတင်းကိုရှင်းရှင်းမပင်မဖြတ်ခြင်းကငါဒီကိုနာမအတွက်ကိုအမျက်ကိုချုံတီးမီကိုဂုံတရေအတွက်တင်းဤအမှုနိုင်ငါတီးခံမီ ငါဒီတဲ့ကိုစစ်ခဲ့ပြီတို့တော်လေငွေကိုစစ်တဲ့ကဲသူမဟုတ်ဒုက္ခမိုင်းလိုက်တင့်ကိုစုံစမ်းခဲ့ပြီကို့အတွက်ငါပြုတ်အောင်မေငါနာမသည်ရှုံချခြင်းကိုအဘေးကြောင့်ခံရမင်းနီငါဂုံတရေကိုသူတပါအားငါမပေးဖျားတဲ့ဒီမှာဣသရေလလူတွေကိုပြောတယ်အမေတော့ရှင်းရှင်းဖြည့်ဆည်းကျင်နေတဲ့ဒါပေမဲ့ငါဘုံငုံငါထောက်ပြီးတော့မင်းတို့ငါမဖြည့်ဆည်းဘူးတဲ့ ဤဒုလလ so like ူတွ like ေဖြစ်နိုင်ရောအမုံကြိတ်ချင်စရာကောင်းပါလေဒီဖွေးတွေဖခင်ကအကြိမ်ကြိမ်ပုံကန်နေနော်ဖခင်တခင်စိတ်ဆွလှုပ်တယ်ဖခင်ဖခင်တခင်မဟုတ်ဘူးတဲ့နော်အချားဖခင်တွေရုတ်ထုတွေကိုတောပြဓားဖခင်ဆိုပြီးတော့ပြောတယ်ဟာတကယ်ကိုစိုးတယ်လူတွေဖြစ်ပါတယ်ဒါပေမဲ့ဖခင်ကဘာပြောလဲဆိုတော့ငါဘုံကိုငါထောက်ပြီးတော့မင်းတို့ငါမဖြက်စည်းဘူးဒါဟိုကြည့်ရင်ဖခင်တခင်ဟာသူ့ဘုံတော့တဲ့သူဘယ်တော့စိတ်အကြီးလေးဆိုတော့ကျွန်တော်မြင်တွေ့ရ လောကသားတွေကိုသူဘဘူးလဲဆိုတာကိုမိတ်ဆက်ပေးဖို့ရန်အတွက်ဖီးယားသခင်ကအလိုတော်ရှိတယ်ကိုဂုံတရေအတွက်အမှုကိုငါပြီးခံမယ်ဝါသူဘုံအတွက်သူပြီးခံတယ်သူဘုံအတွက်သူစစ်တယ်သူရဲ့ဘုံကိုဘယ်သူမှသူမပေးဘူးလို့ပြောတယ်အာမင်အဲ့ဒီလောက်ဒီဖီးယားသခင်သူရဲ့ဘုံတော့အတွက်သူစိတ်အားကြီးတယ်ဆိုတော့ကျွန်တော်တို့တွေ့ရအဲ့ဒီပြင်နော်ဟေရှာနာဂရီဂျန် အကကြီးလဲသောအငဲ၆ခွန်ရောက်တဲ့အခါမှာတဲ့အဲ့လိုဟုမျက်မျက်နာကိုလကောမထိန်နေဟုတောင်မျက်နာကိုလကောငါပြောမိဝိသောရဲ့ညီကြီးစွတ်မငါတားသမီးဒီဟုတော့ငါနာမဖြစ်တမှုတ်တော့သူငါဤဘုံတရေဖို့ငါဖန်ဆင်း၍အေကန်စဉ်စလုပိတော့သူအပေါင်းတို့ကိုစောင့်ခဲ့လောအဲ့ဒီဤတရေလာလူတွေကိုဖယံကန်ဘယ်လိုခေါ်ရဲတယ်လေငါဘုံတရေဘုံငါဖန်ဆင်းထားတဲ့သူတွေလို့ခေါ် 哇，阿妹，他这么了培养个别人，我都说我们偏西不。巴掌来说，都罗哈，我帮边坡人做考察的，都来偏的。你没注意，就嘛哪里是伊个呢？你哈培养帮着阿塔生的，所以，你哈偏西嘛好。培养的个，你仔细看来嘛。培养的个，你仔细来嘛。培养的个，你阿尼个够抽地来嘛。巴掌么罗来的时候，你阿达都帮天下坡人做，都考察的做家。 အမေအဲကြကြမလို့ချို့ကျမတို့ငငယ်ရောကပြောလေးစကားလေးတစ်ခုရှိရယ်ဘုံမတင်ရှာရယ်တော့ဘုံဝင်စားလိမ့်မယ်ဆိုတာဘုံဝင်စားဆိုအားလုံးသိရယ်เนาะတေတာပြောတာဟုတ်လားအဲတော့ဘုံမတင်ရှာတော့ဘူးဆိုရင်တော့အသက်တာကဖယောင်းဘုံအတွက်မဖြစ်တော်ဘူးဆိုရင်တော့ဖယောင်းဘုံအတွက်အသက်ရှင်မှုစိတ်ကူးမရှိတော့ဘူးလုံးဝဘဝကိုနောက်ပြန်မလှည့်တော့ဘူးဆိုပြီးဆုံးဖြတ်ချက်ရှိထားပြီဆိုရင်တော့ဖယောင်းတကယ်အဲ့လိုလက်လှွတ်တယ် အဲကျွန်တော်တို့ကျမ်းစာထဲမှာသားရဲရဲ့လက်ကိုအတည့်လူတွေရှိတယ်ဆိုတော့လေကျွန်တော်တို့ဓမ္မသစ်ကျမ်းမှာမြင်ရတယ်။ Okay ဒီကြောင့်တော့ကျွန်မဒီနေ့မှာအဓိကဆွေးနွေးတော့မှာမဟုတ်ပါဘူး။ဒါပေမဲ့ဖယားတရားသူ့ရဲ့ဘုံတော်အတွက်သူဘလောက်တောင်စိတ်အားကြီးလေးဆိုတာကိုအ ਨੇ ငယ်လေးပြောပြတာပါ။ Okay အဲဖယားကသူ့ဘုံတော်ပြတတ်ဖို့ရအတွက်လူကိုယူွေးချေထားတယ်။လူကိုသူနဲ့ပုံတန်အညီဖန်ဆင်းပြီးတော့ဒီလောကကြီးမှာ သူရဲ့ representative တဲ့ရောက်အနေနဲ့ကိုဇလေတဲ့ရောက်အနေနဲ့လောကကြီးတစ်ခုလုံးကိုပြသဖို့ရန်အတွက် hallelujah ကျွန်တော်သရိတ်စနေမိုးကောင်းကင်တဘာဝပဝင်ခြင်းကောင်းကင်တမန်နဲ့ဆိုအားလုံးကိုပြသဖို့ရန်အတွက်လူကိုသူ့ရဲ့ကိုဇားပြုတ်အနေနဲ့ဘုရားကခေါ်ထားတယ်ပြောပါငါဘုရားရဲ့ကိုဇင်လေဖြစ်တယ် အာမင်ဟာလေလုယာအဲ့တော့နော်အေဖက်ဝိစာခင်တက်အငယ်6မှာလဲဒီလိုပြောရဲဤကဘာမတိမရှိမီငါတို့ကိုခရစ်တော်၌ရွေးကောက်တော်မူသည့်နှင့်အညီကဘာမတိမရှိခင်တည်းကအကျိစာကိုပြောနေရဲကောင်းကင်ဘုံ၌စံသောအရာတို့၌ခတ်သိန်းသောဓမ္မင်္ဂလာတို့ကိုခရစ်တော်အဖြင့်ငါတို့အားပေးသနာတော်မူသောငါတို့သခင်그리스ခမေးတော်ဖခင်သည်မင်္ဂလာရှိတော်မူစေတည်းထိုဖခင်သည်ချစ်တော်မူသော သားတို့ကြောင့်ငါတို့အပေးတော်မူသော Jesus တော်၏ဘုန်းတရေကိုချီးမွမ်းစေခြင်းကငါတို့ဒီခရစ်တော်အပြင်သားအရာကိုရမြေကြောင်းအလိုတော်ရှိသောစေတနာအတိုင်းရှင်းမစွားကခွေးခတ်မှတ်တော်မူ၏အဲ့ဒီမှာခရစ်တော်အပြင်သားအရာကိုဘာကြောင့်မလို့ပေးလေးဆိုတော့ကျမတို့ဒီသူ့ရဲ့ဘုန်းတရေချီးမွမ်းခြင်းရှိစီဖို့ရန်အတွက် hallelujah ဘုရားကသူ့ဘုန်းတော်တင်စားဖို့ရန်အတွက်ယေရှုကိုကျမတို့ကိုပေး၏ तो ဘုန်းတော်ကျမတို့အားဖြင့်ဆက်လက်ထင်ရှားဖို့ရန်အတွက်ယေရှုကိုကျမတို့ကိုပေးတယ်။ဘုရားသခင်ဒီလောကကြီးကိုကဲတင်တဲ့အခါမှာဟုတ်တယ်ကျမတို့ကိုချစ်လို့ကဲတင်တယ်။ဓမ္မဟိတ္သေမှာပဲလောကကြီးရဲ့လူတွေလေကဲတင်ခြင်းခံရတော့သင်နဲ့ကျမအားဖြင့်ပြည့်ပြီဘုရားကိုမြင်လာဖို့ရန်အတွက်ဖြစ်တယ်။အခုချိန်မှာယေရှုကညီကြီးမှမရှိတော့သင်မဲ့ရှိတော့တာ။အာမင်။ဝိညာဉ်တော်ကိုလူတွေကမမြင်နိုင်။ วิญญาณတော်ตัน شن တော်วิญญาณတော်ဖြစ်တဲ့အတွက်မတန်ရှင်းတဲ့လူတိုင်းကတော့မမြင်နိုင်မှုဖြစ်တဲ့သူတို့ရဲ့အတ္တဓာတ်တွေမှာဒါမဲ့သူတို့မြင်ရတာဘာတူလေဆိုတော့မိတ်ဆွေနဲ့ဂျမရဲ့အတ္တဓာတ်ကိုမြင်ရတယ် हालेलुया आमेन အဲ့တော့ဂျမရဲ့အတ္တဓာတ်ကဖះရဲ့ဘုံတော်ပြသဖို့ရန်အတွက်โอเคโอเคအချွတ်ခြင်း ਨੇ อืมငါပြသနေတာပဲလေဒါပဲဂျမမိတ်ဆွေပြောချင်တာ ဖုရားတခင်ရကြီးမြတ်ခြင်းအလုံးစုံတေအသက်တာမှာထင်ရှားလာဖို့ရန်အတွက်ကျမတို့ဆန္ဒရှိရမှာအခုကျမတို့မြင်ရင်ဖုရားဟိုလူတွေကမြင်တော့မြင်ပါတယ်ဒါပေမဲ့တစိမ့်တစ်ပိုင်းမယ်ဖုရားတခင်ကြီးမြတ်ခြင်းအလုံးစုံကျမတို့ရဲ့အသက်တာထဲမှာနေရပေးပြီလားဖုရားတခင်ဒီချစ်ချင်းမြတ်တာဖုရားဖြစ်တယ်ဆိုတော့လူတွေမြင်ပြီလားဖုရားတခင်ဒီနမိတ်လက္ခဏာဖုရားဖြစ်တယ်ဖုရားတခင်ဒီ ယုနာရှင်ဖျားဖြစ်တယ်ဖရာကင်းပေကန်တို့ဖျားဖြစ်တယ်ကျမတို့ကြည့်တဲ့ကလူတွေကဘလို့မြင်လဲဟွတစ်ချိန်လုံးစိတ်ဆိုးနေရတစ်ချိန်လုံးကဆီးနေနေရခွန်းလူချင်းမရှိယုနာမရှိတကိုးမရှိအဲ့လိုမျိုးမြင်နေတယ်ကျွန်တော်အဲ့ဒါဖရာဘုံထင်ရှားတဲ့အတ္တတာမဟုတ်သေးဘူးသူကဖရာဘုံထင်ရှားတဲ့ဆိုလင်းလင်းမှမှနေတယ်လို့ပဲထင်တာမို့မို့ဖရာတကယ်ဖြစ်ချင်း 龙种我憋大肚，咋的？阿妹别往皮亚子去抱我憋大肚，咋的？哎，特地阿妈皮亚个姊妹录个土话在唱的。阿妹，哎罗，你伢呢？不特别罗，皮亚没有唱到姊妹录皮亚，帮陈山来么嘞？你今年的皮亚也包，潘子山皮亚，这酸奶的皮亚，这高兴，可得呢？我们录个陈山来那皮亚也包，我来这打雷嘛？皮罗。 ထင်ရှားနိုင်မလဲပို့ပြီးတော့ဘလို့ထင်ရှားနိုင်မလဲကျမတို့ရှင်ပေတူဩဝေစာဒုတိယဆောင်ခန်းညစ်တဲ့အငငယ်2လေးမှာဒါနဲ့ပတ်သက်ပြီးတော့အဖြေပေးထားပါတယ်ကျမနဲ့အတူကြည့်အောင်ရှင်ပေတူဩဝေစာဒုတိယဆောင်ခန်းညစ်တဲ့အငငယ်2လေး ဖယားတခင်ကို၎င်းငါတို့တခင်ယေရှုခရစ်ကို၎င်းသို့သောညံအဖျင်ခြေဆုတော်နှင့်ငိမ့်သခြင်းသည်သင်တို့၌များပြပါစေသောထိုသို့နှင့်ဤငါတို့ကိုဘုံတကူတော်နှင့်ခေါ်တော်မူသောဖယားကိုသို့သောညံအဖျင်ငါတို့အားအသက်ရှင်ခြင်းဖယားဝင်၌မွေလိုခြင်းနှင့်ဆက်ဆိုင်သောအရာရှိသမျှတို့ကိုဖယားတကူတော်သည်ပေးသနာတော်မူပြီထိုသို့သောအဖျင်လည်းအလုံးကြီးမြဲ့၍အဖိုးထိုက်သောဂတိမြားကိုငါတို့၌အပ်ပေးတော်မူမည်အကြောင်းမူကားထိုဂတိမြားကို မိပြည့်ပြည့်သင်တို့ဒီလောကီတက်မခြင်းအညစ်ခြင်းတွေကိလို့တဖြင့်ဖရာပဂတိကိုဆက်ဆန့်ရတော့သူဖြစ်ကြမြည်အကြောင်းဒီအာမင်အဲ့တော့ဒီမှာပေတုကပြောတယ်ဖရာရဲ့ဘုံတကိုးတော် ਨੇ ကျမတို့ဒီခေါ်ခြင်းခံရတော့သူတွေပြောမှာငါဖရာဘုံပြဖို့ခေါ်ခြင်းခံရတယ်အာမင်အဲ့လိုမျိုးခေါ်ခြင်းခံရတဲ့သူတွေဟာဖရာကိုသိရမယ်တဲ့ဖရာရဲ့ဘုံကိုပြဖို့ဆိုတာကဖရာကိုကျမတို့သိဖို့ရံအတွက်နမတက်လို့ရယ် အကြောင်းဘုရားကိုမသိဘဲနဲ့ဘုရားသခင်အကြောင်းအရင်ပြောခြင်းလဲဘုရားကိုမသိဘဲနဲ့ဘုရားသခင်ရဲ့ယဉ်နည်းမှုမရှိဘဲနဲ့သုဝတ္တမဘုရားရဲ့ essence ဘုရားရဲ့ပုံပန်းတန်ဘုရားသခင်ရဲ့ဒီနေ့အငွေ့အသက်ဘုရားသခင်ရဲ့ဘုံဘုရားသခင်ရဲ့တတ်ဆွမ်းနိုင်ခြင်းဘိတ်တဲ့ခြင်းမရှိဘဲနဲ့ဘုရားဘုံပြတာလို့ကျွန်တော်ပြောလို့မရနားလဲမလားမသိဘူးညီကောင်တို့မောင်တို့ 哪样嘞？姆啦 <done>、so, so！而今末那白皮布路嘞嗦，不要地沃样种路嘞，不要地嘞嗦，不要一张地了，为别人么厚？不要那心里都得着别人，得陇的娃儿皮些都得着，不要的跟不堵嘞嗦了，高人高家名嘴都得着，名嘴有那么高，昨天嘛鸡叉那边了，昨夜皮起啊，昨夜皮青皮蓝的一天，阿妹。 ပနက်တူလေးဆိုလို့ရှိရင်တော့လူ녀ောက်ကလက်ထပ်လိုက်လို့ရှင်ဘာဖြစ်လာလဲဆိုတော့အချင်းချင်းကူးဆက်လာတယ်သူတို့နှစ်ဦးယဉ်နေမှုကြောင့်မလို့တယောက်နဲ့တယောက်ဟာတူလာတယ်ဒီနေ့ဒီလိုပဲယေရှုရဲ့သင်ဟာယဉ်နေလုံးလုံးယေရှုရဲ့ပုံတရံတိုင်းမသင်ဟာဖြစ်လာတယ်အာမင်အဲ့နမတ်စ်ဘာဖြစ်ဖို့ရန်အတွက်လို့လဲဖီးယားသခင်ကိုကျမတို့တိဖို့ရန်အတွက်လို့လေနမတ်နဲ့အနေနဲ့ကတော့ဘာဖြစ်ဖို့လို့လဲဆိုတော့ဖီးယားသခင်အထင်းမှာသင်ဘူးလဲဆိုတော့တိဖို့လို့လေ Hallelujah လူတို့ရဲ့ဖះဘုသူလေဆိုတော့တိ่ဒါပေမဲ့ဖះရဲ့အထေးကဂတိတော်တွေရပါလေဖះတကယ်အထေးကဆာရာအေးရဘုသူလေကျွန်မတွေဖះကိုတော့တိ့ပါတယ်ဒါပေမဲ့ကျွန်မကိုကျွန်မမတိဘူးဆိုရင်တော့တခုတ်ခုတ်တော့မားနေပြီဘာကြောင့်လဲဆိုတော့ဖះကိုကျွန်မတိ့လာတာ ਨੇ အမြဖះရဲ့အထေးကဒူဘုသူလေဆိုတော့ကျွန်မကိုကျွန်မပို့ပြီးတော့တိ့လာခွင့်ရလား ဘုရားသခင်ကအငြင်းရမှာသူဘာလုပ်လဲဆိုော်ဖွင့်ပြတယ်လို့ကျမဘာလုပ်လဲဆိုော်လည်းပြင်ပြီးဖွင့်ပြရတဲ့ဘုရားသခင်ဖြစ်တယ်ပြောပါဦးဘုရားကိုတိလာရတယ်အမျာကိုဘာလုပ်လဲဆိုော်လည်းတိလာလိုက်မယ်အာမင်ဒီစတက်ကိုကျမတို့က step 1 step <laughs> 2အနေနဲ့ခွဲမယ်ဆိုဘုရားကိုတိကျတဲ့နမတ်တ တရားကိုကျွန်တော်ရင်းနီးလာပြီသင်ကိုးဝေးခြင်းတက်တာ strong ဖြစ်လာပြီသင်စုတောင်းခြင်းအတ္တတာ strong ဖြစ်လာပြီဘုရားနဲ့တွာလာခြင်းမှသင်ဆိတ်အားကြီးတဲ့သူဖြစ်တယ်ဘုရားနဲ့လည်းအ мережа မှာအပြန့်အလွန်ဝိညာဉ်တော်နဲ့မိိတ်တဟ aya ဖွေးတတ်တဲ့တက်တာရှိတယ်ဆိုရင်သင်တက်တာဘာဖြစ်လာမလဲဆိုတော့သင်ဘသူလေးဆိုတော့တပြိပြိနဲ့တဘောပေါက်လာလိမ့်မယ်အာမင်โอเคအချို့သောလူတွေက step 1ကိုကြောခြင်း ငါဘာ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  แต่けどจุมารุหาแมวก็นี่ซิ้นตะลาล่ะบ่เข้าป่ะจู่ว่ารอตะโบตูเลยบอกว่าตุยุกแมวเนี่ยดุนี่โลเพิ่นแลเพิ่นมาบ่เนาะหาบ่โหเห็นแลแมวโลเวะหนีโลลาหรือไม่ได้อูจุมารุจุมายุกมันนဲมาជីเดขาวแต่คราวมาแมวเนี่ยดุเลยโลแต่คราวไม่คันซาเป็นญาติมาไม่ดุเนาะเอ้อแล้วจ้างสาดิโลบอกเลยลูกแมวอ่ะนี่ซิ้นตะลาเลยโลไม่เปาะป่ะ ကျမတ ah ို့ကဖရားသခင်နဲ့ပုံတရားအညီဖန်ဆင်းခြင်းခံရတယ်လို့ပြောတယ်။အာလူးယားအစ်ကျွန်မတို့ဒီဖရားသခင်နဲ့ပုံတရားအညီဖန်ဆင်းခြင်းခံရတယ်ကျွန်မတို့ရဲ့ DNA ကျွန်မတို့အနီးဆက်စုံး DNA ကဖရားသခင်ပြောပါအောင်ဖရားသခင်လုပ်တဲ့အရာဘာလို့လုပ်နိုင်လဲယေရှုကတောင်မလို့ပြောတယ်ငါပြုတ်သောအမှုတွေထက်သားပြီးကြီးသောအမှုတွေကိုပြုတ်လိုက်မယ်ယေရှုပြုတ်တဲ့အမှုတွေကိုကျွန်မတို့ကိုပြုတ်ဖို့ရန်အတွက်ဖရားသခင်မြေကြီးမှာကျွန်မတို့ကိုထားတယ် အာမင်အစ်ကျွန်မတို့ဒီကိုယ်ရဲ့ဖြစ်ခြင်းကိုကိုသိခြင်းနဲ့ဆိုရင်ဖခရဲ့ဖြစ်ခြင်းကိုကျွန်မတို့သိရမယ်ကျွန်မတို့ဒီဘုသူထဲကနေလာလေ။ तू ကဘသူလေ။ तू ကတန်ရှင်သောဖခဖြစ်တယ်။ तू ဖြောင်းမတ်သောဖခဖြစ်တယ်။ तू ကကျွေဝသောဖခဖြစ်တယ်။ तू ကတဆွမ်းနိုင်သောဖခခင်ဖြစ်တယ်။ဟာလေလုယာ तू ဟာခွင့်လွတ်တဲ့ဖခဖြစ်တယ်။ तू ကချက်ချင်းမြတ်တာဖခဖြစ်တယ်။ तू ကေတင်သောသူဖြစ်တယ်။ तू ဘုံကြီးသောธารရဖခ ယန်သူတွေကိုစုံမာတော်ထာရဖရာအာမင်အစ်ကျွန်မတွေ DNA သူစီကနေလာတာဖြစ်တယ်ဆိုတော့အရင်အုံဆုံးကျွန်မတို့ကသိရမယ်လူဟာဖရာနဲ့တူတော်တူဖြစ်တယ်လူဟာဖရာရဲ့ဘုန်းကိုပြတာဖို့ရန်အတွက်မိကြီးမှာဖရာတခင်ကျွန်မတို့ကိုထားထားတယ်ကျွန်မဒုတိယအနေနဲ့နားလေးစေခြင်းတယ်ဖရာတခင်သည်ကအသင်ဘူးလဲဆိုတာသင်သိရမယ်ကျွန်မတို့ကိုကျွန်မတို့မသိဘူးဆိုရဲ့ ကျမတို့ကဘလို့လို့ဖယားဘုံကိုလူတွေကိုပြပါကျမတို့ကတန်ဖိုးရှိတဲ့လူစွာကိုမသိဘူးဆိုရင်ကျမတို့ကဖယားရဲ့အแทးမှဘသူဖြစ်လဲဘာရင်လုတ်ပိုင်ခွင့်ရှိလဲဘာရင်ဂတိတော်ရှိလဲဘာရင်ဗိတ်သိဋ္ဌားလဲဘာရင်အခွင့်အာဏာရှိတယ်လဲဘာရင်လုံနိုင်တယ်လဲဘာရင်လုတ်ဖို့ခေါ်ထားလဲစိုးရအောင်မသိဘူးဆိုရင်ဘလို့လို့ကျမတို့ရဲ့လောကကြီးကိုဖယားဘုံကိုပြလို့ရမှာလေ ကိုရိုင်နာမရောင်းလေလေဖြစ်နေမှာပေါ့ကိုရိုင်နာမဘာလို့ပုံကဒီမကြီးကိုရောက်နေရလဲမသိဘူးအလေလာဖို့လား shopping ထွက်ဖို့လား iPhone 買いもလားジャムダプーလားအလုပ်လုပ်ဖို့လားမိမယူဖို့လားကလေးမွေးဖို့လားဒီတက်လာတာလားငါမကြီးကိုအချို့တော့အခုချိန်ကြီးရောင်းလေလေဖြစ်နေဖះပုံးသင်ရှားဖို့နေနေတတကိုကကိုတော့ဘာဖြစ်လို့ဒီမကြီးရောက်နေမှာမသိဘူးဆိုတဲ့လူတွေအမိုင်းရှိ No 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 ကျွန်မတို့ဒီမကြီးမှာရှိနေခြင်းသည်ရည်ရွယ်ချက်ရှိတယ် hallelujah ကိုကိုကိုဘာလို့လဲဆိုတာသိရမယ် ကိုဘာဖြစ်လို့ဒီမြေကြီးကိုရောက်နေလဲဆိုတာသိရအောင်အဲဒါသင်ကိုသင်သိရမယ့်အရာ10ခုရှိပါတယ်ဒီမြေကြီးမှာသင်ရောက်နေတဲ့အခါမှာသင်ကိုသင်သိရမယ့်အရာ10ခုရှိတယ်အဲ့ဒီ10ခုကိုသင်သိမှပဲသင်အသက်ရှင်ခြင်းအတိတ်ပဲရှိရလို့သင်ခံစားရနိုင်တယ်နောက်ပြီးတော့သင်အဲ့ဒီ10ခုကိုသိမှပဲဖျားဘုန်းတော်သင်ထင်ရှားအောင်တတ်ရှင်ရမယ်ဆိုတာဘလို့အသက်ရှင်ရမလဲဆိုတာသဘောပေါက်နိုင်မှာနံပါတ်1သင်သိရမယ့်အရာကတော့သင်ဘေကလာလဲဆိုတာသိရမှာ real la la number 2 tin ti yame aya number 2 tin ti yame aya ten ye amwe ya ba le number 3 tin ti yame aya ka do ten ye phit chin ko ti yame ten bdu le number 4 tin ti yame aya ten di mje ji ma shi ni ji yiwai jhet ka ba le number 5 tin ti yame aya ka ten di mje ji ma shi ni pi do ba ri ပန်းနိုင်ကိုတင်သွားမှလဲတင်းပန်းနိုင်ကပါလဲနံပါတ်6တင်တိရမယ့်အရာတင်ပါလို့ရမလားမရှင်ကတင်မရှင်ကပါလဲနံပါတ်9တင်တိရမယ့်အရာကတင်ဘူးတွေနဲ့ပေါင်းရမလားနံပါတ်7တင်တိရမယ့်အရာကတင့်ကိုဖျားဘာရီပေးထားလဲနံပါတ်6တင်တိရမယ့်အရာကဘလုတ်အချင်းမှာတင်ရောက်နေတာလဲ number 1သေတင်တိရမယ်ယာဒီမြေကြီးကနေတင်ပြန်ထွက်သွားမယ်ဆိုရင်ဘလို့ပုံစံမျိုးနဲ့ပြန်ထွက်သွားမှာလဲတိရမယ်0ခုသလုံးအေးမွေးကလေးရောဘူးမှမသိ Damage တို့ရင့်ကျက်လာတာနေအမြတ်ဖရားအထက်မှာကျမတို့ရှောက်လန်းလာတာနေအမြတ်နှုတ်ခဘတော်ကိုကြည်ကျခြင်းအဖြစ်ဖရားကိုလေးလာခြင်းအဖြစ်ကျမတို့ဒီတိလာရမယ်ဒီအရာ0ခုအော် number 1ကဗါလဲတင်ပေးရလာတာလဲပေးရလာတာတိပြီလာ အမေကလာတာအမေစီကလာတာပေါ့အဖေစီကလာတာပေါ့အဲ့လိုပဲမပြောနဲ့တော့အဲ့ဒါအလွေဖြီးနီးဖြစ်တယ်အဲ့တော့လူတိုင်းသိရဘယ်ကလာလဲကျမတို့ကကျမတို့ဒီဖယားသခင်စီကလာတာကျမတို့ရဲ့ဖားကင်ကဘာလို့လဲကောင်းငင်ဖားကင်ကဖယားအဲ့ဒါကိုကျမတို့တိဖို့လို့တယ်ဒါကိုတိတဲ့လူနဲ့မတိတဲ့လူရဲ့အသက်ရှင်ကြလုံ့ဝောက်กว่าတယ်နော် ဒံဘေးရလာရလေးဆိုသိတဲ့လူကပြစ်ဒနာတွေရှင်ဆိုင်နေတဲ့အခါမှာမတူတော့ဘေးရလာရလေးဆိုသိတဲ့လူကမြေကြီးပေါ်မှာဘေးရလာလို့လာမှမသိဘာအတွက်လာမှမသိတဲ့လူနဲ့အမြင်ချင်းရမ်းກွာတယ်ကျမဖះရစီရလာတယ်ဖះထားတဲ့ယူဝေချက်ရှိတာကျမသိတဲ့အခါမှာကျမရဲ့အသက်ရှင်တဲ့နေတိုင်းကအတိတ်ပဲရှိရဲ့ကျမတို့အတွက်နေတိုင်းကဝမ်းမြောက်စရာကောင်းတယ်ခက်ခဲမှုတွေရှိရင်လည်းရှိမယ်အဆင်ပြေနေလေရှင်ရှိမယ် အမေတို့မှာတော့နေ့တိုင်းကအဓိပ္ပာယ်ရှိတယ်။မျက်နှာနဲ့တင်းအမွေရပါလေ။မိစေတင်းအမွေရပါလေ။တင်းပိုင်ဆိုင်တဲ့အရာပါလေ။တင်းပါပိုင်ဆိုင်လေ။ဟယ်လိုတီဘီလာ။ငါအိမ်ပိုင်းနဲ့ကားပိုင်းနဲ့အဲ့ဒါကိုပြောတာမဟုတ်။ယေရှုခရစ်အထေမှာတင်းပါပိုင်ဆိုင်လေ။တင်းပြောင်းမချင်းကိုပိုင်ဆိုင်တော်သူ။ဟာလေလုယာအခွင့်အာဏာရှိတော်သူ။အာမင်။ ဖုယားသခင်ဘုန်းကိုပိုင်ဆိုင်တော်သူဖုယားကတက်စွမ်းနိုင်ခြင်းနဲ့ကြည်တော်သူကိုယ်ပိုင်ဆိုင်ခြင်းကိုကိုတိရမယ်မတုံးနေနဲ့ကိုယ်ဖြစ်ခြင်းကိုတိရမယ်ငါမဘူးလေသင်ဘေးအိမ်ကလူဘလို့ပြောလဲလို့ကျွန်မပြောတော့မဟုတ်ဘူးနော်ဖုယားသခင်သင်ဘလို့ပြောလဲငါဖုယားရဲ့သားသမီးငါဖုယားရဲ့မိတ်ဆွေ I'm a friend of God

ဒါမဲ့ရွေချက်မရှိ ਵੇਂ နဲ့နေမယ်ဆိုရင်တော့ဖခေါဘုံဘလို့ထင်ရှားနိုင်မှာလေနေရင်အေလိုက်စာလိုက်အေလိုက်စာလိုက်အေလိုက်စာလိုက်ပြန်တော့ရယ်ဘုံတော်ဝင်စားတော့ရယ်တန်လားအတဲမုံဘုံတော်ထင်ရှားကျင်နေဆိုရင်မိကြီးမှာနေထိုင်နေရွေချက်ကပါလေရွေချက်ကဖခေါကထားတာ hallelujah ကျမတို့ရဲ့ purpose ကဖခေါသခင်စီကနေလာတယ်ယောဘုံဖခေါစီကနေလာတယ်ဖခေါကလူတိုင်းလူတိုင်းကိုမတူညီတဲ့ရွေချက်တွေနဲ့မြေကြီးမှာထားတယ် ကျမစာရိုင်းပုံမှာဖះထားတဲ့ရွေချက်နဲ့သင်တဲ့တူမှာမဟုတ်အချို့တွေလဲအနှဲငယ်တော့ क्वे ပြရရှိမယ်အချို့တွေလုံလုံ क्वे ပြရရှိရှင်ရှိမယ်တူညည်တဲ့သူလည်းရှိရှင်ရှိမယ်ဒါမဲ့မိษွေကျမပြောချင်တယ်ကျမတို့အားလုံးပုံမှာဖះထားတဲ့ရွေချက်ရှိရည်ဒီထဲမှာဘေသူတယောက်မှမတော်တဆမြေကြီးပေါ်ရောက်နေရဆွဲလူတယောက်မှမရှိ아멘အဲ့ဒီရွေချက်ကဖះဘက်ကထားတယ်ဒါမဲ့ကျမတို့ဘက်ကရှာဖွေရတယ်ကျမတို့ဘက်ကလည်းအဲ့ဒီရွေချက်ကိုသိအောင်လုပ်ရတယ်ပြောပါအောင်သိအောင်လုပ်မှငါရဲ့တာဝန်ဖြစ်တယ် ဖះဘာလို့ငေါ့မြေကြီးมาทားတာလဲအဲ့ဒီရွေချက်ကဘာလဲဟုတ်ကဲ့ purpose ကိုသင်သိပြီဆိုရင် goals ကိုလည်းသိရမယ်ไงအဲ့ဒီအွတ်ပန်းနိုင်ရပါလဲပန်းနိုင်ဆိုတနည်းအားဖြင့်ပြောဆိုသင်ရောက်အောင်သွားမယ့်နေရာသိပြီလားငါဘေးနေရာရောက်အောင်သွားပါလဲကျမရဲ့ရွေချက်ကနိုင်ငံတကာမှာ mega church တွေအစာပြုဖို့ဖြစ်တယ်အဲ့ဒါကျမရဲ့ပန်းနိုင်ကျမတို့ဖះရထားတဲ့ရွေချက်ကလူတွေဖះနဲ့တွိ့ဆောင်တဲ့ ဖះရတဲ့ကိနဲ့တွိတ်ဆုံနေသူတွေဖြစ်ဖို့တပည့်တော်မွေးထုတ်ဖို့ဒါကျမောက်ဖះထားတဲ့ရည်ွယ်ချက်တဲ့ပပစ်တဲ့ goals တန်တဲ့ဘီဆုံးရဲ့တဲ့ mission ကိုသိရမယ်ဒီမေကြီးကတင်ဘာလို့ရမလဲကြူอาယူပါยนต์တဲ့ပန်းနိုင်တဲ့ဒါမဲ့ကိုယ့်ရဲ့ mission ကိုကိုမသိကိုဘါလုံးရမလဲဆိုတော့မသိဘာစားလို့ရမလဲနေ့တိုင်းဘာလုံးရမလဲနေ့တိုင်းတနေ့ပြီးတနေ့တနေ့ပြီးတနေ့မှာငါဘာဆက်လုပ်သွားရမလဲ What is your mission? အဲ့ဒါတိပြီဆိုရင်နံပါတ်9အနေနဲ့အဲ့ဒီလို့ဖို့ရန်တော့ဘသူတွေ ਨੇ တူတူလို့ရအောင်လဲကြရမယ်။မိတ်ဆွေတွေပေါင်းသိမ်းမဲ့သူတွေနေတိုင်းခยีဆက်မဲ့သူကဘသူလဲ။အဓိကတူတူခยีသွားမဲ့သူကဘသူလဲ။ဘယ်လိုလဲဆိုတိရဲ့မစ်ရှင်ကိုသင်တည်တယ်သင်ရဲ့ ကိ go go re, re, e ုသကိ ma e ုတင်တိရဲတဲ့ပြပပစ်ကိုတိရဲဒါမတင်ပေါင်းနေလူอ่ะเนี่ยလာလာမဆိုင်နေလူဆိုရင်အဆင်ပြေမလားမပြေဘူးအဲ့ဒါနဲ့ဘလို့မချိတ်ဆက်လို့မရတဲ့လူကိုနေ့တိုင်း24နာရီအချိန်ပေးနေပြီးတော့တွားကျင်တာတလန်းပေါင်းနေတာတခြားဆိုရင်အဆင်ပြေမလားမပြေဘူးလူငယ်ချို့တွေကိုရီပာယုံတည်ရေရီရွယ်ချက်တည်ရေဘန်းနိုင်ရှိတယ်မစ်ရှင်ကိုတည်ရေပေါင်းနေလေလူอ่ะအဲ့ဒါနဲ့တခြားစီဖြစ်နေတယ် ဒီနေ့ကျမတို့စတင်ပြီးတော့ရေရင်နဲ့ခြေလန်းလန်းမှုလို့ပြီးဖြစ်တယ်အဲ့ဒီလူတွေဘိုင်းဘိုင်လုပ်ဖို့အချိန်တက်ပြီတခါတည်းမှာသင်အေးရင်ဆုံးလုံးရမယ့်အရာကဓာတ်ထုတ်ပြီးတော့ချဖို့မဟုတ်ဘူးလက်သီးနဲ့ဆွဲ throw ဖို့မဟုတ်အဲ့အရာရေရင်တာမဟုတ်ဘိုင်းဘိုင်လုပ်တတ်ခြင်းဖြစ်တယ်လက်ကလေးကိုဒီလိုလေးလုံးပြတတ်ဖို့ပဲလိုတာဘိုင်ဘိုင်အချို့လူတွေ WhatsApp ကနေဘိုင်းလုပ်ပြီးတော့ block လုပ်လိုက်ဖို့အချိန်ကြပြီဖြစ်တယ် အိုကေအဲ့လောက်ထိရက်စက်စရာမလိုပါဘူးဒါဥပမာပေးတာပါနော်အာအိုကေအဲ့အချိန်မပေးဖို့ရန်အတွက်လူတဲ့လူချို့တွေရှိရယ်ဈေးအိမ်အောင်မကြသေးတဲ့လူပြိုအပြိုတွေဖြစ်တယ်ဆိုရင်တဲ့အိမ်အောင်ဘက်ကတဲ့ယူပါယိုတဲ့မြေကြီးမှာရှိနေခြင်းရဲ့ purpose goals and mission ning အတူတူသွားမယ်သူဖြစ်လားတဲ့ယူဒီရွက်ချက်ကတခုသူသွားခြင်းနဲ့ရွက်ချက်ကတခု မလာမှမဆိုင်တဲ့လူဘလို့ပြလို့မြေကြီးမှာယူပါယုံပန်းနိုင်ကိုအတူတူပြီးမြောက်အောင်လုပ်ကြမှာမဖြစ်နိုင်မို့အမှဒုက္ခတွေရောက်တာဟိုဘက်နဲ့ဒီဘက်ရေနော်လွန်ဆွေးကြအကဲလိုအိမ်အောင်ကြားပြီးသားသူဖြစ်တယ်ဆိုရင်လဲတင်းအိမ်အောင်ဘက်ကတင်းနဲ့တူခရီးသွားမယ်လူဖြစ်တယ်သူ့ကိုဂယုဆိုင်ပါသူကအရေးကြီးတယ် တဲ့အဖွဲအစည်းအမဖြစ်တယ်ဆိုတဲ့အဖွဲဝင်တွေကိုတံပိုးထားဗ်အဖွဲဝင်တွေဟာလဲပဲတအုပ်နဲ့တအုပ်ဒီပန်းနိုင်ခကြီးကိုအတူတူသွားဖို့ရန်စက္ကန့်အနှံ့ထားတဲ့လူတွေဖြစ်ဖို့ရန်လိုအပ်တယ်နဟုတ်ပဲねငါဖြစ်ချင်တာတခုသူကဖြစ်ချင်တာတခုငါတို့အားလုံးတူတူတိုင်လဲနေကြငါတို့အတူတူအလုလုကြတယ်မဖြစ်နိုင်ဘူးဖြစ်ချင်တာတခုလိုချင်တာတခု ਨੇ အတူတူလှုပ်ဆောင်ရင်ဘလို့မပန်းနိုင်တခုရောက်နိုင်မှာမဟုတ်ဘသူနဲ့ပေါင်းရေရှုကဒါကြောင့်မလို့သူရတပည့်တော်၁၂နှစ်ရောက်ရွေးတဲ့တေချာရွေးတယ်ယေရှုက သူတနေ့မှာသူတို့ကိုမြေကြီးမှာထားခဲ့ပြီးသူရပန်းလိုက်သူထားထားတဲ့ယူပါယုံကိုပြေစုံလုံးမဲသူတွေဖြစ်တဲ့အတွက်ကြောင့်အာမင်အိုမှန်ကန်စွာသင်ရွေးပါ။နှမရှင်းအနေနဲ့သင်ဘုရားခင်ဘာပေးထားလဲဆိုတော့တိဖို့လို့ရ။အချို့လူတွေကကိုယ်မှဘာစုယေရှုရှိလို့ရှိမှမသိဘူး။ကိုယ်မှဘလို့အခွင့်အာဏာရှိလို့ရှိမှမသိဘူး။ကျွန်မအချို့တော့စုယေရှုတွေဒီတယောက်နဲ့တယောက်မတူတဲ့အရာတွေရှိရဲ။အချို့တော့အညီချင်းတွေမတူတဲ့အရာတွေရှိတယ်။သင်ဘုရားခင်ဘာပေးထားလဲ ဒီလိုလေအဲ့ဒါကိုပြုစုနေဖို့လိုတယ်ဘုရားပေးထားတဲ့အကြောင်းတို့ဘန်နာဆိုးကဲတို့တိုးပောင်းအောင်လုပ်ဖို့လို යි အကြောင်းသောဘန်နာဆိုးစားဘလို့လူမျိုးလေတိုးပောင်းအောင်လုပ်တဲ့သူတွေဖြစ်တယ်အာမင်အခုဘုရားပေးထားတဲ့အရာနှစ်တိုင်းမှာကျွန်တော်တို့ကတိုးပောင်းအောင်လုပ်နေရမယ်သင်ဘုရားဘုန်းထင်ရှားခြင်းနဲ့ဆိုရင်သင်တို့လည်းသင်တိအောင်လုပ်ရမယ်သင်ဘာတက်နိုင်လဲတည်အောင်လုပ်ရမယ်အဲ့ဒါကိုပို့ပြီးတော့တိုးပွားအောင်လုပ်ဆောင်နေရမယ်နမကိုးအနေနဲ့ဘုရားထားတဲ့အချိန်ကိုတည်ရမယ် ဟာဒါအရင်အရေးကြီးရယ်ဒါကျမတို့နှလုံးသားဖြစ်တယ်ကျမအခုဒီလောကမှာကျမဂရိသင်ယူနေတဲ့အရာတခုဖြစ်ပါတယ်အချိန်နဲ့ပတ်သက်ပြီတော့အချို့အရာတွေကအချို့အချိန်မှာလှုပ်ဖို့ရံတမသိ่นတော့အရာရာတိုင်းကအချိန်တိုင်းလှုပ်ဖို့မသိ่นတော့ဦးဖြစ်တယ်မသိ่นတော့ဘူးဆိုတာမလှုပ်သိ่นတာပြောတာမဟုတ်ဖရဲလှုပ်ဖို့အခွင့်ရေးမပေးတာအခုအချိန်ကဘလို့အချိန်လဲတင်းလူငယ်ဖြစ်နေတယ်ခွန်အားအပြေဝရှိရယ် ညာပြေဝကောင်းတယ်အခွင့်ရေးတွေအများကြီးအဲ့ဒီအချိန်မှာဖះအင့်ကိုတကားဖွင့်ပေးရတဲ့အကြောင်းဣလေးဆွဲပြီးတော့မနေပါနဲ့အဲနောက်မှလုံမယ်နောက်နှစ်ပေါ့ဘယ်တော့မှမလုပ်ပါနဲ့ဒီအချိန်ကဘာအချိန်วะအင်းဝင်ကလေးဟောရမယ့်အချိန်လားဒီအချိန်ကစူးစားရမယ့်အချိန်လားဒီအချိန်ကရေကုံရေခန်းလောက်ရမယ့်အချိန်လားတိဖို့ရန်အတွက်လို့ရကို့အချိန်ကိုကို့တိရမယ်ဖះသခင်သုံးနေတဲ့အချိန်မှာကိုကနောက်မှတော့ ငါအတွက်အချိန်တော့ငါရပတ်စနယ်တော့အဲ့ဒါမပြောနဲ့အခုလိုစေဖခင်ဘုလိုတုံးနေလေဖခင်တုံးနေတဲ့အထဲမှာကျမတို့ကအဲ့ဒီအချိန်ကိုတန်ဖိုးထားပြီးတော့ပါဝင်ဖို့ရန်အတွက်လိုအပ်တယ်ယေရှုအကြည့်ပါယေရှုကတုတ်တော့မွေးခါစားနေပြီးတော့အသက်30တိဘာမှမလုပ်ဘာတူအချိန်မကြသေးအဲ့ချင်းပါလေ preparation time，都一段偏心啊钱别嘞，还抽到路里来古钱，等着偏心啊钱。但是我们要队伍，爸妈在对面没听晓得，阿古钱白留我们听哩偏心嘛，那个白罗偏心嘛，好比较呢嘛偏心嘛，但是啥时间呢偏心嘛，谁呢在包哈的偏心嘛，有单木的偏心嘛，第一看见呢偏心嘛，吃得破眼的偏心，培养哩偏心开呢。阿们在东子呢东子懂耶稣哈，阿欧北周家比阿木罗少呢，东呢比阿木罗少呢。 နမိတ်လက္ခဏာရတဲ့ရေးမယ်ဆိုမြည်ကြီးမဆံ့ဘူးတဲ့တပည့်ဘာလဲ issue ရောက်တဲ့နေရာတိုင်းမှာ healing လုပ်တယ်ရောက်တဲ့နေရာတိုင်းမှာတရားဟောတယ်ရောက်တဲ့နေရာတိုင်းမှာ deliverance လုပ်တယ်ရောက်တဲ့နေရာတိုင်းမှာလူတွေကိုညပဲဖြစ်ဖြစ်မနဲ့ပဲဖြစ်ဖြစ်ညနေဆောင်လို့ပဲဖြစ်ဖြစ်တရားဟောနေကြည့်ဘာလုံးနေကြိုးစားပြီးတော့လှုပ်ဆောင်တယ်အာမင်အပြုဒီအချင်းဘာအချင်းလဲအချို့ကကိုယ့်ရဲ့အချင်းကိုမသိ timing တွေလွဲကုန်တာလှုပ်ရမယ့်အချိန်မှာမလှုပ်ခဲ့တော့မလှုပ်ရမယ့်အချိန်ကျမှအရန်ထုတ်ချင်တယ်ဒါပေမဲ့အခွင့်အရေးတွေက 都在背对，我说：“阿清妈，让我们变身开了，不要往阿清妈妈老老的那图片的。不要他的钱我丢啊！不要他的钱嘛，不要别的也，看伊说些，哎，看伊个就马说总比我们，阿门，不要往阿是买皮的路皮巴嘞，哈哈，那么得谁啊？罗业绩，等业绩干的变出多还没收益，等你嘛，等 <laughs>、啊、不路路皮变出多没嘞？” ချီဆောင်ကျင်းမှာပါပဲဖြစ်ဖြစ်ဂျီဆောင်ကျင်းထဲမှာမပါပဲနဲ့နော်စီဆုံးသွားတာပဲဖြစ်ဖြစ်ခေတ္တာကြောက်စရာမလိုပါဘူးကျမတို့အားလုံးအတွက်ကဘလိုပဲဖြစ်ဖြစ်ဖယားတခင်းချောင်းကိုတွားရမှာပဲဖြစ်တယ်အမေအဲ့တော့ဒါပေမဲ့ကျမတို့ဒီမေကြီးကိုလာပြီးတော့ပြန်သွားရင်လူရည်တဲ့ကဘလိုလူအနေနဲ့တမှတ်မိစေချင်လားလူရည်တဲ့တံပါလက်ဂစီထားခဲ့မှာလားဒီမေကြီးမှာဖယားဘုံကိုဘလိုပုံစံနဲ့တင်ထင်ရှားသွားချင်လဲ ลูกฤตน์บาเปียวเลซูราแท้ท่านพยายามจะบ לו မျိုးเลกะซีทาเกมาเลยถูกล่ะบ้าไม่หลุดทัวอูเวอะไรမျိုးล่ะ damage ไม่รู้เหย่ถูกล่ะลูกฤตน์อัญญาอยู่กองจุဖြစ်สิเค ตุอาဖြင့်အမှုရောဆောင်နေအများကြီးပေါ်လာ။ตุอาဖြင့်တပည့်တော်တွေအများကြီးဖြစ်လာ။ตุอาဖြင့်노ถาမှုတွေဖြစ်လာတယ်။ตุอาဖြင့်လူတွေဖ я ားနဲ့တွေ့ခဲ့တယ်။ตุอาဖြင့်เจ้าတွေပေါ်လာတယ်။ตุอาဖြင့်쇠고기ဆရာဝန်တွေအများကြီးပေါ်လာတယ်။ตุอาဖြင့်ပဝင်းကျင်ကလူတွေငရဲ့သွာมานี่ကံကောင်းငင်သွာခွင့်ရခဲ့တယ်။ฮาเลลูยา။အမဒီเซโกဟာ။ကျမတို့တိဖို့လို့ရတယ်။သဲမဘူးလေ။ဆိုတော့တိဖို့ဒီเซโกတင်တိဖို့ရံရလို့ရ။ ဒီစေကုတ်ကအလွတ်ပြောနိုင်တဲ့အခြေအနေအถี่ပြရ။ဒီစေကုတ်ကိုစာရန်သင်ကိုလာပြီးမေးလိုက်တဲ့ချိန်ထဲမှာနော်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 စာရန်ကငါဘာအတွက်ခေါ်ထားလဲဆိုတော့ငါတည့်ရယေရှုအကြောင်းပြောတယ်ငါဘေးကလာလဲဆိုတော့ငါတည့်ရငါဘေးကိုတောင်းမလဲဆိုတော့လည်းငါတည့်ရငါဘာလုပ်ဖို့ဒီမှာရှိနေလဲဆိုတော့လည်းငါတည့်တယ်။အဲ့တော့ကျွန်တော်လူတွေငါ့ကိုဘလို့ပဲဝေဖန်ပါစေလူတွေငါ့ကိုဘလို့ပဲပြောပါစေငါဂရုမစိုက်ဘူးဖြစ်တယ်။ဘာကြောင့်လဲဆိုတော့ငါဒီမှာဘာအတွက်ရောက်နေရလဲဆိုတော့ငါတည့်ရ။တောင်းသီးပြီလား။ကိုဘသူလဲဆိုတော့တည်လား။ကိုဘာလုပ်ရမလဲဆိုတော့တည်လား။ကိုဘေးကိုတောင်းနေလဲဆိုတော့တည်လား။ ဘဒူနဲ့သွားရမလဲဆိုတာသိလားဘေးအချိန်မှာမပါလို့ရမလဲဆိုတာသိလားသင်ဘာတွေကိုခြံ gate ခြင်းလဲဆိုတာသိလားတခါလေးမှာကျမတို့ခြံ gate ခြင်းနဲ့အရာနဲ့ကျမတို့လုံနေတာတွေကတလွဲဖြစ်နေလို့ရှင်ကျမတို့ဒါမှမပဲပြန်ပြီးပြောင်းလဲနိုင်မှာမဟုတ်ဘူး nga ဒီလိုလူမျိုးအနေနဲ့ငါမခြံ gate ချင်။အာမဲအဲ့တော့ဒါတွေကိုဖယားသခင်ကကျမတို့ကိုဘာဖြစ်စီခြင်းလဲဆိုသိစီခြင်း အထင်းတည်းမှာကျမတို့ရဲ့အထင်းမှာသူ့အသူ့ကျမတို့ဘလို့ခေါ်ထားလေးဆိုတာတိစေချင်းတယ်။ဒါပေမဲ့ကျမတို့ကိုယ်ကနေကိုစူးစားပြီးတော့တိနိုင်မှာတော့မဟုတ်။ဒီနေ့ဖယားသခင်ဖွင့်ပြမှာပဲတိနိုင်တယ်။အဲ့ကျမတို့ကဘာလို့ဖို့လို့လေးဆိုတော့မျက်မှောက်တော်မှာဖယားသခင်ဖွင့်ပြခြင်းကိုခံယူဖို့ရန်တဲ့လိုတယ်။ဒီနေ့မှာယေရှုကမိတယ်ငါ့အုပ်လူတွေကဘလို့လူလို့ပြောကြလေးတဲ့။ အဲ့ခါမှာသူကပြောတယ်အေလီယာလိုပြောတဲ့လူရှိတယ်ကိုရောကိုသူကလည်းမောရှေလိုပြောတဲ့လူရှိရယ်အဲ့လိုရေရှုကိုနောပရောဖက်တစ်ပါးပါဖြစ်မယ်လို့ပြောတဲ့သူရှိရှယ်အဲ့လိုမျိုးပြောတဲ့အခါမှာပေတရုကိုယေရှုကမေးရှင့်မုန်ပေတရုင້າရောမင်းဘလို့မြင်လဲအဲ့ခါမှာပေတရုကဘာပြောလဲဆိုကိုရောကခရစ်တော်ဒီလူတော်ကေတင်တဲ့မေရှိယဖြစ်တယ်အဲ့လိုမျိုးပြောတဲ့အခါမှာယေရှုကဘာပြန်ပြောလဲဆိုရှင့်မုန်ပေတရုအဲ့ဒါကမင်းကိုအသွေးသားဖို့ပြတာမဟုတ်ဖရားရဲ့ဝိညာဉ်တော်ကဖို့ပြတယ်ကြိ ဒါတနည်းရပဲပြောမယ်ဆိုပါလေယေရှုဘသူလေဆိုရာကိုပေတရုမှန်ကန်စွာမြင်သွားတာအာမင်ဒီနေ့ကျွန်မတို့လည်းကိုဘသူလေဆိုရာကိုဘလို့မှန်ကန်စွာမြင်နိုင်မလဲတန့်ရှင်းသောဝိညာဉ်တော်ကပေါ်ပြပေးမှာဖြစ်တယ် အမေအဲ့ဒါ thing of ဝိညာဉ်တော်ပုံပြပေးပါစေ။သင်ဘသူလေးဆိုတဲ့ဒီမှာဖခင်ဘုန်းတော်ကဝိသင်ရှားစေနိုင်မှာဖြစ်တယ်။အဲ့ဒါဝိညာဉ်တော်ကကျမတို့ကိုပုံပြပေးလို့ရတယ်။ဝိညာဉ်တော်ဒီညမှာလူချို့လေးကိုစပ်ပြီးတော့ဖွင့်ပြမဲ့အရာတွေရှိတယ်။ချို့လူတွေလည်းဖခင်ဖွင့်ပြခေတယ် million နေတယ်။ဒီနေ့မှာဝိညာဉ်တော်ကပြန်ပြီးတော့သင်ကိုမိတ်ဆက်ပေးမယ်။သင်ဘသူလေးဆိုတာကိုဖခင်ပြန်ပြီးတော့မိတ်ဆက်ပေးမှာဖြစ်တယ်။လူတွေများစွာဟာကိုယ့်ရဲ့ဖြစ်ချင်းကိုကိုမသိပဲနဲ့ ဆုံရှုံချင်းနဲ့တွားနေကြတယ်အချို့လူတွေကလည်းကိုကိုကိုအားနေတဲ့သူဖြစ်မြင်တယ်အချို့လူတွေကကိုယ့်ရဲ့ကိုကိုယ့်ရဲ့တက်တာမှာကိုယ့်ရဲ့ဖြစ်ချင်းကိုဖုံးကွယ်ခြင်းခံရတယ်ပဝင်းချင်းကလူတွေကလည်းလာပြီးဖုံးကွယ်သွားတဲ့ချိန်တွေရှိရငငယ်ရောကနှိပ်စက်ခံခဲ့ရတဲ့အတွေ့အကြုံကိုယ့်ရဲ့ဖြစ်ချင်းတွေကိုမေ့လျော့သွားတယ်မသိတော့ဘူးအပြစ်သေးမှတွားခဲ့တဲ့ချိန်ကြောင့်ကိုယ့်ရဲ့ဖြစ်ချင်းတွေမသိတော့ဘူးကိုပဝင်းချင်းလူတွေဆက်ဆံမှုပုံစံကြောင့်စင်းရဲခဲ့တဲ့အတွေ့အကြုံစင်းရဲခဲ့တဲ့အခါမှာမဖြစ်လဲဖိနှိပ်ခြင်းခံရတယ်လူတွေကအမြဲတမ်းပြောတဲ့အရာပါလေမင်းက second class မရတတ် class ၊မရ low class လူတွေပြိုးချင်းခါတည်းကကိုကိုကိုဘာလုပ်လဲဆိုတာမသိတော့ဖယားထခင်မြန်ဘာလုပ်လဲဖယားထခင်ငေါ့ဘာအတွက်ဒီမေကြီးမှရှိစီရလဲငါဘေးကလာတာလေငါဘေးကိုသွားအာมาလေငါ့ကိုဖယားကဘာယူပါယုံရှိတာလေငါလောက်ရမဲ့အရာပါလေငါဘသူနဲ့ပောင်းရမှာလေငါဘာတွေပြီးမြအောင်လုပ်ရမှာလေမသိတော့ Okay အချိန်နေအမျိုးမျိုးကြောင့်ဖြစ်နိုင်တယ်ကျမတို့ရဲ့ဖြစ်ချင်းတွေဖုံးကွယ်ခမ်းတာပုံစံမျိုးစုံကြောင့်ဖြစ်နိုင်တယ် လူတယောက်နဲ့တယောက်လို့တူချင်မှတူလိမ့်မယ်အချို့တွေလဲအလုံးရှင်ရဲ့ဆက်ဆံမှုကြောင်းအချို့တွေလဲမိဘရဲ့ခွေးချဆက်ဆံမှုကြောင်းအချို့တွေလဲတငယ်ချင်းတွေရဲ့ဆက်ဆံမှုကြောင်းအချို့တွေလဲကိုကိုကိုအကောင့်မမြင်မှုကြောင်းကို့ရဲ့တန်ဖိုးကိုကိုမသိတော့ဒါပဲမဲ့မိတ်ဆွေတည်လားဘုရားသခင်ကတင့်ကိုပြန်ပြီးတော့မိဆက်ပေးမယ်ပြောမဘုရားသခင်ငါ့ကိုပြန်ပြီးမိဆက်ပေးမယ် God will reintroduce you He will reintroduce you တင့်ကိုပြန်လဲပြီးတော့မိဆက်ပေးမယ် တဲ့ဘသူလဲဆိုတဲ့အရာ ਨੇ ပြန်ပြီးတော့မိတ်ဆက်ပေးမှာဖြစ်တယ် oh god reintroduce me အမေကိုရကျွန်တော်ကိုပြန်ပြီးတော့မိတ်ဆက်ပေးပါကျွန်တော်ဘသူလဲစာရာအေးဘသူလဲပြန်ပြီးတော့ကိုရမိတ်ဆက်ပေးပါရီမီနာဂရီဂျန်ခင်ကြီးတဲ့ငွေ၅၆မှာရီမီကိုတည့်ရက်မှာဖရာလာပြောတယ်တင့်ကိုအမေဝမ်းနေနေငါမဖန်ဆင်းမိတင့်ကိုငါទីပြမပွားဘင်ကဘင်တင့်ကိုငါတန့်ရှင်းစီ၍ကြီးပါဖရာသူခင်ဟာ ပင်ပေါ်မှာထားတဲ့သူရဲ့ခေါ်ခြင်းသင်ရဲ့ဖြစ်ခြင်းဟာသင်တက်နိုင်တဲ့အရာလုံနိုင်တဲ့အရာပေါ်မှာမူတည်တာမဟုတ်ဘူးကဘာမတီမရှိမိခရေကားပင်လေအမေဝန်းထဲမှာမရှိခင်ခရေကားပင်လေဖခင်သတ်မှတ်ပြီးသားဖြစ်တယ်သင်ဟာတန်ရှင်သောသူဟာလေလုယာပရိုဖက်ယေမီပရိုဖက်တိနတာပီလိုဆာတီဖီကေရာမင်းဟာပရိုဖက်လို့လားပြောတာမဟုတ်ဘူးကဘာမတီမရှိမိခရေကား men prophet ဖြစ်တယ် ကျွန်မရဲ့ purpose ၊ my lure ကို provoke ပြုရမယ်။ဒါမင်းငါထားထားချင်းရည်ရွယ်ချက်။ပြောမငါ့ကိုဘုရားခေါ်ထားတာရှိရ။ဟွန်းကူဘုရားသခင်ရည်ရွယ်ချက်ရှိရှိဖန်ဆင်းထားတယ်။အာမင်။ငါဘေးရလာလေးဆိုတာငါသိတယ်။ငါဘသူလေးဆိုတာငါသိတယ်။ငါဘာပိုင်ဆိုင်လေးဆိုတာငါသိတယ်။ဟာလေလုယာ။ provoke ရန်ငါခံထားပြီးဘုမိန်တော်မူရစက်ဖရ။ငါကလေအိုးအရှင်သာရဘုရားကျွန်တော်ဒီမဟုတ်မပြောတတ်ပါဘူး။ ตุงเงဖြစ်ပါဤဟူရှားလေအဲ့ဒီမှာရေမိရဲ့ပြေတနာကျမတို့တော်တော်များများမှာရှိတဲ့ပြေတနာအဲ့ဒါပါလေးဆိုကိုရောကျွန်တော်ကိုရောပြောသလိုမဟုတ်ဘူးဒီမှာသူကပြောကျွန်တော်ตุงเงဖြစ်ပါလေပြောတာငါကျွန်တော်ကလေးလေးပဲရှိသေးတယ်လို့သူဆိုလိုချင်တာမဟုတ်ဘူးကျွန်တော်မလုပ်တတ်ဘူးကျွန်တော် profit မျိုးမျိုးอ่ะลาတာမဟုတ်ဘူးရေမိရဲ့ภีเมียอ่ะ profit တွေမဟုတ်အဲ့ဒါသူကကျွန်တော် profit မျိုးမျိုးอ่ะลาတာမဟုတ်ဘူးဘယ်လိုလုပ်ဖြစ်နိုင်မှာလဲမလုပ်နိုင်ဘူး ကျ th ွန်တော်ကတာမန်ပါကျမတို့တော်တော်များများလေဖေယားကကျမတို့ကိုသူ့ရဲ့ဘုံထင်ရှားစေတဲ့လူလို့ပြောပြမိတယ်ကျမတို့အများနဲ့ပြန်ပြောခိုးရကျွန်တော်ကတာမန်ပါဟမ်မောဖေယားပြောတယ်"မင်းကဘုံထင်ရှားမဲ့သူဖြစ်တယ်"ခိုးရကျွန်တော်ကတာမန်ပါအဲဖေယားပြန်ပြီးတော့ရေမိကိုမိတ်ဆက်ပေးရေမိကခေါ်ထားတယ် မင်းကငါစီရလာတဲ့သူဖြစ်တယ်မင်းကငါသိတယ်မင်းကငါတန့်ရှင်းစေတယ်မင်းကငါပရိုဖက်ဖြစ်ခေါ်တယ်ပြေပါငါ့ကိုဖရားခင်ခေါ်ထားတယ်ငါဖရားခင်စီရနေလာတယ်ငါ့ကိုဖရားခင်သိတယ်ငါ့ကိုဖရားခင်တန့်ရှင်းစေတယ်ငါတန့်ရှင်းတော်သူဖြစ်တယ်အာမင်လူရဲ့တဲ့ကိုဘလို့ခေါ်ပါစေသင်တို့လူတွေဘလို့ပြောလဲဆိုတဲ့ဟာမေ့လိုက်ပါလူရဲ့တဲ့ကိုခေါ်လိုက်မယ်ဆင်းရဲတဲ့သူ လူရီတင့်ခေါ်လိုက်မယ်။အော်ဆစ်ရှောင်းကလေး refreegee မလေးရှားမှာကျွန်တော်တို့ refugee ဆိုမျက်နာငေးရရနော်။နိုင်ငံခြားမှာတော့မသိဘူးမလေးရှားမှာပြောတာပါ။လူရီတင့်ဘယ်လိုခေါ်လဲ။လူရီတင့်ကိုဘယ်လို class မှာတက်မှတ်ထားလဲ။အဲ့တာတွေမေးလိုက်တော့ပြောပါောင်မေးလိုက်တော့။ဘိုင်ဘိုင်လုံးလိုက်တော့။အဲ့ဒီတွေးခေါ်ပြီးထားခဲ့လိုက်တော့။ အတိတ်ကဟာရီထားခဲ့လိုက်တော့ဖယားကင်တဲ့မပြောရအာစတင်ပြီးတော့လက်ခံပါလူရတဲ့ဘယ်လိုမြင်လဲအမဲရီအမြန်နှုတ်ကပတ်တုံးနဲ့မညီဘူးဆိုရင်မေးလိုက်တော့ဖယားကင်တဲ့ဘယ်လိုမြင်လဲဆိုတဲ့အရာပဲစတင်ပြီးတော့စိတ်ဝင်စားပါဖယားကင်ဘယ်လိုမြင်လဲကိုရောကျွန်ုပ်ကိုတန့်ရှင်းသူလို့မြင်လဲကိုရောကျွန်ုပ်ကိုတဆွမ်းနိုင်သူလို့မြင်လဲကိုရောကျွန်ုပ်ကိုလုံနိုင်သောသူလို့မြင်လဲ အမေအ ంట ပြပေးရလို့အရမြင်ချမမြင်လိုက်မယ်အလုပ်ထရဲ့လူရောမြင်ချမမြင်လိုက်မယ်တင်းမိပါရီတော်မသိအောင်မြင်ချမမြင်လိုက်မယ်ဒါပေမဲ့ဖျားသခင်ကတင်းကိုမြင်နေဈာန်ကဘုံထင်ရှားစေမိလို့ဖြစ်တယ်မောရှေသူ့လူတွေရဲ့ပြောတာမင်းငါတို့သက်ချင်းလို့လားဟာသူ့မသိဘူးလူသက်သမားကြီးလို့ဆက်ဆာလားအမေမောရှေကိုဖျားသခင်ကပြောတာမင်းငါလူတွေကြဲတရမယ်ဟာအဲ့နှစ်ခုยังกวาดนော် လူတွေတောင်းပြောနေတဲ့စကားနဲ့ဘုရားကသင်ပြောရတဲ့စကားတော်တော်လေးကြွားတယ်။အချို့လူတွေလူတွေပြောရတဲ့စကားတွေစပြီးတော့ကျမတို့လှစ်လူရှုဖို့ရန်အတွက်လို့လူတွေလူတွေဆက်ဆံမှုပုံစံတွေကိုကျမတို့မေ့ဖြစ်ဖို့ရန်အတွက်လို့လူတွေပြင်ပြီရန်ဖြစ်ဖို့ပြောတာမဟုတ်မင်းငါ့အောင်လို့မပြောနဲ့ပါမင်းဘာကောင်လဲငါအဲ့လိုမျိုးပြောဖို့ပြောတာမဟုတ်ဒါပေမဲ့ကျမတို့ဒီအဲ့ဒါကိုုံရမှာမဟုတ်ဘုရားပြောတဲ့နှုတ်ကပတ်တော်ကိုုံရမှာ အမေတန်စနောဘယ်နှစ်နှစ်တော့ငါဘယ်လိုပြောလဲနှုတ်ကပတော်ငါကိုဘယ်လိုပြောလဲဖခင်ရဲ့ကနဦးရည်ရွယ်ချက်ကဘာလဲဖခင်ရဲ့သူ့ကိုဒေါသကြီးရဲ့လူလို့မပြောဘဲနဲ့ကဘာမားတဲ့အနှိမ်ချဆုံးသောလူတဲ့မောရှိကအားလုံးပဲဟာလေလုယားဒါဝိတ်ကိုလူတွေကသတ်မှတ်ထားတာတော်သေးမှနေရမယ့်ကောင်းလေးဘယ်တော့မှမြို့မတက်လာနဲ့အိမ်တော်မှတခါတည်းလေးပဲပြန်လာခွင့်ရတယ်တော်သားလေးအားလုံးရဲ့သတ်မှတ်ချက် តើទិអាយដេនធីပြောអីសို့លูกអលុຕະໝတ်ថាមករុទុគុទុលេះលុវិញមិញមកបងដើមេភាយកានទុគុបៀនពីមកេះសិបពីដែរដៅវេមင်းកាទိုးមកនាមេលុមកមင်းអាញុមកទွားពីរបាញលងមកលុភេទដែរទៅពីឡាពីឈុំវីឡាទុអីមកឡាពីបេតេទွားដែរខំមកភាយកានទិនបឌុលេះសောបៀនពីមកេះសិបពីឈិនដែរ လူတွေပြောင်းဘလိုနေရာမှာထားတာလဲဘလိုနေရာမှာတင်ရှိနေလဲမိတ်ဆွေတွေတငငင်းနေတင်ကိုဘလိုသတ်မှတ်ထားလဲတခါတည်းကမှာတင်ပေါ်မှာအရင်သဘောကောင်းတဲ့လူအားပင်လင်တင်ကိုမိုင်းပြေဆိုသတ်မှတ်ထားတာရှိနေနိုင်တယ်လူတိုင်းတင်သတ်မှတ်တဲ့အရာမမှန်နိုင်ဘူးဒါပေမဲ့ဖျားသခင်တင်ကိုဘလိုသတ်မှတ်လဲဆိုတာအရေးကြီးတယ်။ထိုးနေရာပုံမှာဒီမှာတော့အသက်ရှင်ရမှာဖြစ်တယ်ဒန်ရီလာနိုင်ငံခြားမှာဂျွံလို့ဖို့ရံတွေရောက်လာဖမ်းပြီးတော့ခေါ်လာသူလာခြင်းလုံးလို့မဟုတ်ပါဘူးဗီဇာလျှောက်ပြီးလာတာမဟုတ်ဘူး သူကဒုလာကျွန်တော်မဟုတ်ဖမ်းမိခေါ်လာသူ쟤မရှင်ပြဲจွน์ဖြစ်တဲ့အခါမှာဒဟေလာသူ့ဘဝจွน์ဖြစ်အဆုံးသတ်ဖို့သူမလိုဘူးသူ့ဘဝဘုရားသခင်အဖြစ်ဘုရားသခင်အမြင့်ဆုံးချင်းမြောက်တဲ့အတ္တတာမှာတွားခေတယ်ဘုရားကသူ့ကိုအမြင့်ဆုံးကိုပို့ဆောင်ပေးတယ်လူတွေဘယ်လိုသတ်မှတ်ထားလဲအမြင့်ဆုံးလို့လူတွေသတ်မှတ်ထားပင်မယ့်ဘုရားကသူ့ကိုအမြင့်ဆုံးကိုပို့ချင်တယ်အာမင်쟤မသူ့ကိုလူတွေသတ်မှတ်ထားတဲ့နေရာမှာပဲမနေပါနဲ့ เตะไอ้ตึกกะต่ำหมดทาริเนี่ยมาเว่มะเนบานะเตะแมเนเจอร์โลหลูเเเต็งโกอหลุเท้มาขอจ้าเลยเม้ฮาเมเต็งติบะเตะแมเนเจอร์เว่มะหอบบู่อามิติเมยจี้มาเต็งชี่นีดาเต็งเบยอะลาเลยคุณน่ะပြောดิเสิ่เช่เปลี่ยนเปลี่ยนพี่รออ่อมเมบะเต็งเบยอะลาเลยเต็งอะมวยะบะเลยเต็งบุดูเลยเต็งยวยเจ่กะบะเลยเต็งป้านไหนกะบะเลยเต็งมิชชั่นกะบะเลย ပြန်ပြရသည်ရပါတခါလီမှာကျမတို့ရာတူးကကျမတို့ identity ဖြစ်သွားတယ် no ရာတူးကကျမတို့ identity မဟုတ်ဘူးစိုင်းစိုင်းမှာ manager ဖြစ်ုံနဲ့အဲ့ဒါငါရဲ့ identity မလောက်လိုက်ပါနဲ့သင်ဘဝတစ်ခုလုံးကိုအဲ့ဒီအလုပ်တော့မပေးပါနဲ့သင်ဘဝကိုဖျားတဲ့ကံဘယ်လိုခေါ်ထားလဲအဲ့ဒီအရာပြည်စုံဖို့ရန်တော့အလုပ်ကိုအသုံးပြုပါအသုံးချလို့ရတဲ့အလုပ်ကို လုံးလှုပ်ရပါမယ်အလို့ကိုအသုံးပြလို့ရတယ်ဒါမဲ့ဖခင်ယူပါယုံပြည်စုံဖို့ဖခင်ရည်ရွယ်ချက်ပန်းနိုင်မရှင်ပြည်စုံဖို့ရံအတွက်လှုပ်ပါအလို့ကသင်ဘဝကြီးမဖြစ်စင်းနဲ့သင်တို့တတိယပြောမယ် hey ပကံစေးတဲ့ကောင်းလေးဒါမဲ့သင်တို့လည်းလုံမြင်စရာအကြောင်းမရှိဘူးအာမင်သင်ဖခင်တကယ်အမှန်ဘူးလဲသင်ဖခင်ရဲ့တားဖြစ်တယ်ပြောပါဦးကျွန်တော်ဖခင်တားသမီးဖြစ်တယ် ကျွန်တော်ကဖျားတဲ့ကိမိတ်ဆွေဖြစ်တယ်ကျွန်တော်ကပညာရှိတော်သူဖြစ်တယ်ကျွန်တော်ကအမေမဖြစ်ဘူးခေါင်းဖြစ်တယ်ကျွန်တော်ကပေကန်းတော်သူဖြစ်တယ်ကျွန်တော်ကသူတစ်ပါးကိုလိုရရတဲ့သူ 这种话赌博高几倍的多，这种话追娃多的多，这种话亏掉一锅钱呐，这种话亏掉一千千块钱多的多，这种话赔掉钱难的多，这种话赔掉钱他妈偏门多的多，这种话亏掉呢一多多艘船多的多，这种话亏掉百艘那没啊百艘多的多，这种话 account zoom 多的多。 အချွဲလူတွေကရှက်တယ်ကိုယ့်ကိုအကောင်ဆုံးလို့ပြောရမှာဘေးကလူကအားနာသုထက nga ပိုတာတယ်လို့များပြောနေရပြစ်သွားမလားမဟုတ်ပါဘူးသူလည်းအကောင်ဆုံးတင်လဲအကောင်ဆုံးပဲဖြစ်တယ်ပြစ်ပေါ nga ဟာအကောင်ဆုံးတော်သူဖြစ်တယ်တခါလီမှာကျမတို့ကလေကိုကသာအကောင်ဆုံးလို့ကျင်တာကိုယ့်ကိုကိုယ်ကြအကောင်ဆုံးလို့ဘရောမှမထင်ဆေးကိုရင်အကောင်ဆုံးဆံဝင်နဲ့ကုချင်တယ်ရှင်နေ nga ဟဲအကောင်ဆုံးရှင်နေလို့ချင်တယ်စားသောဆိုင်သွားအကောင်ဆုံးစားသောဆိုင်သွားချင်တယ်ဒါပေမဲ့ကိုကြတော့တခါမှအကောင်ဆုံးလို့ကိုယ့်ကိုကိုယ်ဖြစ်ဖို့ဆန္ဒမရှိပြစ်ပေါ nga အကောင်ဆုံးဖြစ်တယ် အာမင်ငါအကောင်းဆုံးဆ ਿਆ ဝင်ဆ ਿਆ ဝင်ညီအစ်မရွှေတော်တင်အကောင်းဆုံးဆ ਿਆ ဝင်အဲယူပါယုံရှိပါဘုရားသခင်တော်ဖြစ်စေခြင်းလာဟာလေလုယအာမင်ပြေပါငါအကောင်းဆုံးလှူဆောင်နေသူငါအပြစ်တင်ခြင်းနေကင်းလွတ်တဲ့သူငါခရစ်တော်ထဲမှာအောင်မြင်သောသူအောင်မြင်သောသူတဲ့အောင်မြင်သောသူဟာလေလုယအဲ့တော့ညီမတို့ဘုရားသခင် မန်ကန်ဇွားနဲ့ကျမတို့ကိုမြင်စေချင်တယ်ကျမတို့ကိုကျမတို့ဘာလုပ်လဲဆိုတာမန်ကန်ဇွားမြင်မဖရားရဲ့ဘုန်းကိုကျမတို့ကတင်ရှားစေနိုင်မှာဖရားထခင်ဒါကြောင့်မလို့တင့်ကိုဖြွင့်ပြခြင်းတယ်ဒီညာမမိတ်ဆွေကိုဝိညာဉ်တော်အားဖြင့်ဖြွင့်ပြမယ်အချို့သူတွေစတင်ပြီးတော့ခုဘီလင်ဖရားထခင်ဖြွင့်ပြခြင်းခံစားနေရပြီ receive လို့ပါလက်ခံပါလူတွေပြောခဲ့တဲ့အရာတွေကို bye bye လုံးလိုက်ပါ lock လုံးလိုက်ပါပေးလိုက်ပါဖယ်လိုက်ပါ reject လုံးလိုက်ပါတင့်ကို reject လုပ်တဲ့လူတွေသင်ပြန်ပြီး reject လုံးလိုက်ပါ တစ်ခါလီမတဲ့ကိုချို့လူတွေညင်းပေတာဖြစ်ကောင်းပြစ်လိုက်မယ်အဲ့ဒါခံစားတယ်ဘာဘလူငါကိုညင်းပေတာလဲငါဘာမင်းမားနေလို့လဲမိစွေတဲ့တို့ညင်းပေတာတယ်မားနေလို့မဟုတ်တဲ့ကိုတို့ညင်းပေတိုင်းသာတယ်မားမယ်ဆိုလို့ရှိရင်ယေရှုကိုလူတွေညင်းပေခေတာပဲယေရှုမားခေလို့လားအဲ့လိုပြောလို့မားနေတာမို့လို့လူတွေဆုံမတာကိုပြောတာမဟုတ်ဘူးနော်အဲကိုကကြတော့မားသေးတယ်ဆုံမတာမခံဘူးဆိုတော့မကောင်း ရမ်းမေကောကမမဘူးဖယားတဲ့ခင်ပြောတဲ့အတိုင်းလှုပ်လို့မြင်းပေခံရတဲ့အချိန်လေးရှိရတယ်တမဖို့ကဖယားပြောတဲ့အတိုင်းလှုပ်လို့အစေးခံတဲ့အချိန်ရှိရဟမ်ဖယားပြောတာလှုပ်လို့အထင်မှားတဲ့လူတွေရှိရမားရီလို့ပေါ့ကိုဝင်ဆောင်ရတဲ့လူတွေအထင်မှားတယ်ဖယားပြောတာလှုပ်လို့အထင်မှားခံရဖယားပြောတာလှုပ်လို့အထင်သေးခံရတဲ့ချိန်လေးရှိရ พี่อ่ะပြောတော့လို့လို့အချွတ်မိတ်ဆွေတွေရဲ့နည်းရန်ဒူပြစ်သွားတဲ့လူတွေလည်းရှိတယ် sorry ပါဘဝမှာကျွန်တော်တို့ထင်ခဲ့တာတော့ဒါတွေဘယ်တော့မှမကြုံရအောင်ထင်ဒါပေမဲ့ကြုံရတယ်မကြုံရသေးတဲ့လူတွေလည်းကြုံရမယ် okay လို့မအောင်ဟိုဘူးကြုံရတယ်ဟာမဲ့ကျွန်တော်တို့ညင်းပေရဲ့အခါတိုင်းမှာသင်ငါငါမကောင်းဘူးငါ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 အားနေတယ်သင် ဖျားတဲ့ခင်အထဲကတင်ဘသူလေးဆိုတင်မသိဘူးဆိုတင်ဖျားဘုံထင်ရှားနိုင်တော့မှာမဟုတ်ဆက်ပြီတော့။ဘာဖြစ်လာမလဲဆိုတင်သူတို့လက်ခံနေဘဝမှာပဲဆက်နေတော့မှာ။သူတို့လက်ခံတဲ့လောက်ပဲလှုပ်တော့မယ်။သူတို့လက်ခံတဲ့လောက်ပဲနေတော့မယ်။လခစားဘဝလိုမျိုးသူတို့ဘာပေးမလဲအဲ့ဒါဘယ်ငါယူမယ်ပြီးရင်ငါဘာမှထပ်ပြီးအပူမလို့။ဖျားဘယ်တော့ဝေပြုံးနေပါစေ။သူတို့လက်ခံမှုပဲအရေးကြီးရယ်ဆိုရင်ဘဝမှာတင်းနေချင်လား။ တမွေဖရဲခင်တင်တို့မြေကြီးမှာခေါ်ထားတယ်အတက်ပေးတာတူဖြစ်တယ်တင်တို့အသေးခဏတူဖြစ်တယ်သူရငါအတက်ရှင်ပဲသူငေါဖြစ်စီခြင်းနဲ့ဘွားမကအဆုံးတိုင်အောင်ရှောက်လမ်းမယ်အဲ့လိုမျိုးတင်ဆုံးဖြတ်မလားလူတွေတင်ကိုရီဂျက်လုပ်ပြီးမြဲခင်တင်ရီဂျက်လုပ်တာမဟုတ်သူကလူတွေတင်ကိုရီဂျက်ပါလို့လုပ်လေသိလားသူတို့เนี่ยတင်မတူလို့ဖြစ်တယ်နောက်ပြီးတော့သူတို့တင်ထိန်းချုပ်လို့မရလို့ဘာလို့ဆိုတင်အာကြီးလာတဲ့အတွက် ဖ ያ ကင်တဲ့အခါမှာတကယ်တပြည့်ပြင်းနေဖယောင်းဆက်ကလေးလေးဖယောင်းကင်တဲ့ကိုပို့ပြီးတော့အာကြီးစေတယ်တို့ကမဆက်ကဘူးလေတို့ကအာမကြီးလို့ဒီနေရာမှာပဲကြံခဲ့တယ်။အဲ့တော့ဘာဖြစ်လာလဲသင်နဲ့တို့တွေနဲ့မတူလာတော့အာကြီးလာတဲ့အခါမှာသင်ကိုတို့က reject လုပ်လာတယ်သင်အားနေလို့တို့တွေ reject လုပ်တာမဟုတ်သင်အာကြီးလာလို့တို့တွေ reject လုပ်တာဖြစ်တယ်အချို့လူတွေသင်အရမ်းဆူတောင်းရင်သူတို့မပေါင်းချင်တော့မပေါင်းချင်လဲဆက်ပြီးဆူတောင်းမှ तू ပေါင်းပေးဖို့ရဲ့တော့သင်ဆူတောင်းခြင်းဖျက်เสียမှာလို့ပါ ပြည့ <noise> ်တဲ့んတို့ပြောင်းလဲအောင်လုံးလို့မရလို့ဒီတိောက်ငါပြောတယ်မပြောင်းလဲဘူးအဲတောင်ငါထားလိုက်အဲ့မဲ့ तू ပြောတဲ့အတိုင်းပြောင်းလဲတဲ့တေဘုရားရဲ့အလိုတော် ਨੇ ဝေးတော်มาဖြစ်တာဘုရားသင်္ထေလောကခိုင်းနေရအောင်ဆက်လို့လို့လူတွေ reject လုပ်ရင်ဒီနေ့ဒီမှာဒီကျမ်းစာလေးနဲ့အားပေးခြင်း ਨੇ ရှင်ပေတရုအဝစားပထမဆုံးအခန်းကြီး1အငယ်9နဲ့มาသို့ပြည့်၍ young children ရှိသောသင်တို့၌ကဘုံအတရေရှိနားမထောင်သောသူတို့၌ကတိုက်ကိုတီလို့သောသူများပေထားသောကြောက်သည် now depend tight down အထုအဖျားသောရောက်ပြန်၏ hallelujah တိုက်ကိုတီတဲ့လူတွေပေထားတဲ့ကြောက် reject လုပ်ခြင်းခံထားတဲ့ကြောက်ဟာ နေားုပြတ်သကသပရော်လ်တ်ရောတ်သတ်သပာာသ်ကလ်ပကတောာလကလု်သ်သပခသအ်အမရောတ်သတတတတ်အတခရ်ရ်အ်လတသကပပ်လရတရော်လာတ်အလ်သပ်ကရ်တရောလ်လလရာအာမေ်ည်။ ဒီနေ့ online now schedule တွေညံပယ်နေတဲ့သူတွေတရက်ကျရင်တင့်ကိုလာပြီးတော့ဂျေစုတင်နေတော့တင့်ကဂုံပြူတယ်လို့ပြောရတဲ့နေရာရောက်လာเลยမယ် hallelujah တင့်တို့ prophet ပြူချက်ဖြစ်တာအဲဒီတင့်ဖြစ်ချင်းကိုတင်တိပြီးတော့ဖယားသိကခေါ်ထားတဲ့ခေါ်ခြင်းထဲမှာတွားပြီးတော့အသက်ရှင်ပါအာမင်သူများနဲ့အစင်ပြေအောင်မနေဖို့ရမလုပ်ပါနဲ့အဲ့လိုပြောလို့လူတွေနဲ့အစင်မပြေလိုက်ရင်ဖြစ်ဖို့ပြောတာမဟုတ်ဘူးနော်အဲဒီကျမတို့ဟာအမြင်ရမ်းမှာငိမ့်တဲ့ချင်းကိုလိုလာတဲ့

သူမြန်အစံပြဖို့ပဲစဉ်းစားပြီးဖျားခေါ်ထားတဲ့တင်ဘူးလေဆိုရဲအရာမေ့ပြောက်တဲ့အထိမသွားပါနဲ့ဒီခါလေးမှာကျွန်တော်တို့သူမြားတနာတာပဲခံချင်တာသူမြားကျေနပ်တာတနာတာဂယုနာတတ်တာပဲလိုချင်တာဒါမို့ကျွန်မပြောပြချင်တယ်သူမြားတနာတဲ့ဘဝမှာပဲတည်နေရင်သူမြားထိန်းချုပ်ခြင်းခံရတဲ့ဘဝမှာပဲတင်းရှိလိမ့်မယ်သူမြားတနာတာကိုပဲတင်းမခံချင်ပါနဲ့သူမြားအားကြရဲဘဝဖြစ်ပါစေတင်းရဲ့အလုံရှင်ကတင့်ကိုတနာလို့အလုံခံထားတာမဖြစ်ပါစေနဲ့တင့်ကိုကြိတဲ့အခါမှာ ကိုငေါ့ရဲ့အလုံးမှာလိုအပ်တယ်။ तू वा အရန်တော်တဲ့လူဖြစ်တယ်။ဆိုပြီးတော့အလုံးမှာထားထားတဲ့လူဖြစ်ပါစေ။ तू တနာအောင်မယ်နေပြနေပြဘာမှမတော်ဘာမှမတက်ဘာမှမလုပ်တဲ့အဲ့ဘဝနဲ့ပဲဆက်မသွားပါနဲ့။ဖယားတခင်ကတင့်ကိုအဲ့လိုမျိုးမတော်မတက်နေနေပါလို့ပြောထားတာမဟုတ်ဘူး။ဖယားတခင်တင့်ကြီးမြတ်တဲ့သူဖြစ်စေချင်တာ။ हालेलुया ပြောပါအောင်ငေါ့တက်ဆွမ်းနိုင်ခြင်းဖယားပေးတယ်။အာမင်လှုပ်ပါ။သင်တို့တို့တစ်ပိုတော်သွားလို့သင်တို့မနာလို့ဘူးအလုံးထုတ်တယ်ဆိုရင်လေ နောက်ထပ်အလုပ်အတွက်ပြန်ရှာပါအာမင်ဒီနေ့သူများတနာပြီးတော့ဖခင်ရဲ့အလိုတော်တွေနေထွက်သွားတဲ့ဘဝမျိုးမနေပါနဲ့အာပေးပြစီဟာလေလုယာအဲ့တော့ချို့လူငယ်တွေကဒီလိုထင်တယ်ဟောဆရာမရေအဲ့ဒါလေဖခင်ကောင်းကြီးပဲလေဒီအလုပ်ကလည်းဖခင်ကောင်းကြီးပဲဒီမိ쇠ရလည်းဖခင်ကောင်းကြီးပဲဟုတ်ပါတယ်မှန်ပါတယ်ဒါပေမဲ့ဖခင်ကောင်းကြီးတော့မှန်တယ်ဒါပေမဲ့ဖခင်ကောင်းကြီးအကုန်တော့မဟုတ်သေးဖခင်ထပ်ပေးမဲ့ကောင်းကြီးအတွက်သင်ဆက်သွားအောင်မယ် ကြ ộm ဘုရားထပ်ပေးမယ်ကောင်းက mm, ြီးတော့ငါဆက်သွားရဦးမှာဟွန်းအာမင်ကျမဆက်သွားလို့ရသေးလားအိုကေရသေးအောင်မယ်လို့ကျမထင်တယ်ရှင်လူကခရစ်ဝင်ခန်းကြီး19မှာအငယ်17ဆနှစ်မှာကျမနဲ့အတူကြည်အောင်ဒီမှာပျောက်တော့တာရဲ့အကြောင်းကိုကျွန်တော်တို့တွေးရတယ်เนาะပျောက်တော့တာသူ့အဖေစီမှာတည့်ရလာပြီးတော့အမွှေးတောင်းတဲ့အဖေကျွန်တော့်ကိုအမွှေးပေးပါဒီသားကသူ့ကိုသူဘူးလေဆိုတာမတိတဲ့သားဖြစ်တယ် ตัวตัวเค้ามายด์เซตที่มาอภัยเนี่ยตุนเนี่ยหาอดุอยู่หนีโลไม่ย่าတော့บูโลเนี่ยตัวเค้าอภัยผมมาทาได้อเมียนเลยม้าเลยทุกกูตัวเนี่ยอเมียเลยม้านี่ အဲ့ဘယ်လိုသိရလဲဆိုခဏနေကျမပြောမယ်အဲ့တော့အငွေ7000နှစ်မှာကျမတို့ကြည့်ရခါဗာပြောလဲဆိုရင်တဖန်မိတ်တော်မူဒီကတစုံတယောက်သုံးနေတာနှစ်ယောက်ရှိတာငွေဒီအဘထံတို့သွားရဲ့အကျွန်တော်ရထိုက်တော့အမွေအုပ်ဆာကိုဝေရပြေးပါဟုတောင်းမန်လေအဘဒီအုပ်ဆာများကိုဝေ၍တားတို့အားပေးလေဤအဲ့တော့အဖေကဗာလောက်ပေးလဲဆိုတာနှစ်ယောက်စလုံးကိုအမွေခွဲပေးတယ် Okay ဒီမှာကြည့်နော်တာနှစ်ယောက်လုံးပေးတာငွေတယောက်ဝေပေးရမို့အကြီးကိုလဲပေးတယ်ဟုတ်လား ဒါပေမဲ့ဥစ္စာများကိုဝေပေးတယ်လို့ပဲပြောတယ်အမွေအကုန်ပေးတယ်လို့မပြောဘူးโอเคအဲ့ကျမတို့ထင်တာတော့အဖေကအမွေအားလုံးခွဲပေးလိုက်တယ်လို့ထင်တာဒါပေမဲ့မိဆွေဒီအဖေကအယုမဟုတ်ပါဘူးဒီလိုမျိုးသားကိုအကုန်ခွဲပေးလိုက်အောင် तू อ่ะตุตาအကုန်ဖြုံးပြမယ်ဆိုတော့ तू တိတယ်လေဘာလို့ပေးมาလဲအမွေအကုန်လုံးမိဆွေဒီလားဖေကကျမတို့ရင်ချက်လာလာနဲ့အမြောင်အမွေပေးတဲ့အရာတွေမတူတာရော ဟုတ်တယ်ယောကျ်ားလေးတို့၊အခုညီမအရင်ဆုံးခရစ်တော်သိမ့်မသိခင်ဗျာ၊ကျမရတဲ့အမွှေးနဲ့ကျမနည်းနည်းပူတည်လာတဲ့ခါမှာရတဲ့အမွှေးမတို့။အာမင်။ဒါတမ်းစာရီ biblical ဖြစ်တယ်ပြောထားတယ်။ရင်းချက်တဲ့အွေမရောက်လာမချင်အမွှေးအကုန်လုံးကိုမအပ်ဘူး။အဆောင်အထင်းစီမှာပဲအပ်ထားတယ်လို့ပြောတယ်။အဲကျမထပ်ပြီးရင်းချက်လာတယ်ခင်ဗျာ။ကျမရဲ့အမွှေးကထပ်ပြီးတော့အမြိုင်းပေးလာ။အဲဒီမှာကြည့်ပါ။အဖေကအမွှေးခွဲပေးတဲ့ခါမှာအမွှေးအားလုံးကိုပေးလိုက်တာမဟုတ်။ ဒါမဲ့သားဘလို့ထင်သွားလဲဆိုအဲ့ငါအမွေအလုံးလို့ထင်သွားတယ်။တိတိ one day sia တော်တော်များများသောဖခင်သားသမီးတွေကဖခင်ကင်းစရာအခုရထားတဲ့ကောင်းကြီးရတာအကုန်ပဲလို့ထင်တယ်။ဖခင်ပေးတဲ့မျက်နှာသားအဲ့ငါအကုန်ပဲဖခင်ပေးတဲ့ကြွေးဝါချင်အဲ့ငါအကုန်ပဲလာစင်ဒီလောက်ပဲဝင်မှာဒီလောက်ပဲရမှာဒီလောက်ပဲမျက်နှာသားရှိတာဒီလောက်ပဲတိုးပွားမှာငါတို့ထင်တော့ဒီလောက်ပဲငါဝင်းဝေးရဒီလောက်ပဲငါမိသားစုကဒီလောက်ပဲငါတို့ရဲ့ social standard ကဒီလောက်ပဲ

တော့ไปทันပြီးတော့บัวหีมาตั๊วรอเลยอဲรต้าอ่ะเเต่อาจารย์วีดอบีโตตั๊วเลยเด้เสร็จပြီးတော့ကျွန်တော်ဖတ်မယ်ဆိုရင်မြင်ရတယ်บีโตตั๊วเลยวีดอบีတနည်းဘယ်ပါလေသိလားဖခင်ရဲ့နိုင်ငံတော်ထဲมาသူမหนีတော့ဘီโตตั๊วလဲဆိုဖခင်ရဲ့နိုင်ငံတော်ပြင်ပออกตั๊วเลยအဲ့လိုပြောလို့အိမ်ပြင်ထွက်သွားတယ်လို့ပြောတာမဟုတ်နိုင်ငံတော်ဆိုတာဒီ physical wall ပြောတာမဟုတ်မမြင်ရတယ် spiritual run มาပြောတာဝိညာဉ်ရဲ့နေ पे မှာဖခင်မျက်မှောက်တော့ထွက်သွားတယ်အချို့လူတွေဖခင်เจ้ามาရှင့်နေပြီမဲ့ဝိညာဉ်ရာมาဖခင်မျက်မှောက်တော့ထွက်သွားရဲ့လူတွေအများကြီးပဲ နားလဲမလားမသိဘူးညီကိုမမတို့အဲ့တော့အဝေးတော့ပြူသူကသွားတယ်လောကတွေကိုသွားတယ်ကြည့်ပါကိုကိုကိုဘာလို့လဲဆိုတာမသိတဲ့လူတွေကလောကထဲမှာပြန့်ပြန့်ပြီးတော့သွားတယ်လောကမှာသွားပြီးတော့သူတို့ရှိထားတဲ့ကောင်းကြီးလေး ਨੇ သွားပြီးတော့မွေ့လေးတော့ night club တီမှာသွားကြတယ်သူတို့ရှိထားတဲ့အရာလေး ਨੇ လောကကြီးမှာဆရာကြီးလုံးကြတယ်သူတို့ထင်တော့လောကမှာသူတို့အဆင်ပြေမယ်လို့ထင်တယ်ဖယားတို့ဘာဖြစ်ခေါ်ထားလဲဖယားသားသမီး तू ဟာတထင်းကြီးတာဖြစ်တယ် 阿妹，今毛说培养伊唔念毛多嘛？比比是种嘞完美学习的。阿妹，阿拉老家嘛未到到下，我阿爸读历史阿弟，阿妹，叫阿爸读历史阿弟，哈嘞嘞呀，伊、like um、说，怕皮嘞，那总嘛，都阿里比嘛生硬多嘞，即吧，哥读历史阿哥嘛，地罗嘞，全嘛，故事嘛，松松子阿嘞伊呗。 မေးစစ်ချမလို့ကိုဗသူလေးဆိုကိုမသိရင်ဆုံးရှုံးเสียရတယ်ပဲဘယ်တော့ထိုင်အောင်ဆုံးရှုံးလေးဆိုရှစ်သည်냐အားလုံးကုန်သွားပြီးတော့ဝက်ချောင်းရတဲ့အချိန်နေထ Ị ဖြစ်လာဝက်ဆိုတာဂျူးတွေအတွက်ကအလွန်ရွှင်ဆာဆာကောင်းတဲ့သဒ္ဒဝါဖြစ်တယ်အဲ့ဒါတို့ကမစားအောင်အဲ့လိုမျိုးသဒ္ဒဝါကို tua သွားပြီးတော့ထိန်းရတယ်အစာကြွေးရတယ်အဲ့ဒီဝက်စားတဲ့အစာအောင်တော့ tua စားခြင်းလဲជីပါသူ့ရဲ့ identity ဟာဘယ်တော့ထိနေကြသွားလဲ จี้ๆๆนี่กุมเอาหนมาโตยผิดชิ้นบลาวที่เนิ่งจะตัวเลยตูตูกูตูวะเนี่ยอตู่ๆเวเลยเรามาดูเนี่ยละวะซ้าเดซ่าเราดูซ้าชินน่ะงั้นโมโกๆๆบดูเลยสอไม่ตีเลยหลู่่หลู่อน่นจิ่นจินคันอ่ะหลู่วะตั้ทิ้งโซเลยทิ้งยาละเวโกๆๆโกอภิไอ้มามาหนีเวเน่พะพะญาแม่หมอโตมามาหนีได้คาโลกจีมาอน่นจิ่นจินคัน ホルワပြောတယ်မင်းမကောင်းပြောလိုက်ဟူးငေါင္မကောင်းပြောကြတယ်ホルワသူเนเนပြောတယ်မင်းဘာမှအနာကမရှိတတိယเนเนဆူလိုက်ဟူးငါတတိယငါပြောတယ်အနာကမရှိတတိယအတွက်ဘာပြောပြောဘယ်သူ့ဘာပြောပြောသင်ကဘုလှလေးဆိုသင်သိဖို့အရေးကြီးတယ်အမေကျမဘုလှလေးသင်ဘုလှလေးဖခင်ရဲ့သားသမီးတွေဖြစ်တယ်ငါအဖေအိမ်ငါပြောင်းလို့ရတယ်အဲ့ဒီခါမှလေးပြောရစကားလေးတခွန်းသိကောင်းတယ်သိလားဘာပြောလဲဆိုလို့ရှင် โทอคาเตตาเดียยွေလို့တုံးလားโทကသဒီးယလင်ဒီးယလင်ဆိုတော့တဏီအပြင်းပြောမှာဆိုသူမေ့နေလို့အဲ့ဝဲတော့ပြီမာသူနေထိုင်တဲ့မြတ်ကာလာပတ်လောကသူဘာဖြစ်နေလဲမေ့နေတာဘာလို့မေ့နေတာလဲသူကိုသူဘဘူးလဲဆိုတော့မေ့နေတာသူအဖေဘူးလဲဆိုတော့သူမေ့နေတာဒီနေ့မေ့နေတော့သူမြတ်ပြန်ပြီးတော့တတိယပါသင့်အဖေဘူးလဲ တဲ့ဘာလို့လဲပြန်ပြီးတော့တတိရပြီဆိုရင်တကနေရမှန်ကိုပြန်ရောက်လာနိုင်ပြီဖြစ်တယ်သူတတိရလည်းရောက်အဖေအိမ်ချက်ချင်းပြန်လာတယ်အဖေအိမ်ရောက်တဲ့ခါသူဘာပြန်ပြင်းချင်းရလဲအဖေရတာအရိုက်အရာကိုပြန်ရတယ်ဝိယုံပြန်ရတယ်လက်စပြန်ရတယ်ခြေရင်းပြန်ရတယ်ตาကဲ့တော့အဖေရထားခြင်းအရိုက်အရာခံရခြင်းကိုခံစားရ아멘ဒါနဲ့အာပိပြစီကိုဘူးတူလေဆိုတာတီးပါဖခင်ကတင်ကိုပေးစရာအများကြီးရှိသေးတယ်အဲ့ဒီထဲမှာနေထိုင်မှာ ตั้วล่ะบพยาမျက်မှောက်ကနေပြင်ပအောင်မထွက်ပါနဲ့ဖยาဘုံထင်ရှားခြင်း ਨੇ ဆိုရင်ကိုကိုကိုဘာဘူးလဲဆိုတာမ widetilde နိုင်네โลกကြီးတွေကိုမตั้วပါနဲ့ကိုကိုကိုဘာဘူးလဲဆိုတာ widetilde တဲ့နေရာမှာအသက်ရှင်မှာ हालेलुया आमेन हालेलुया သင်ဘာဘူးလဲဆိုတာ widetilde လာလို့ရှင်သင်ဘာဘူးလဲဆိုတာသင် widetilde လာရေလူတွေသင်ထိန်းချုပ်လို့မရတော့ဘူးဖြစ်တယ် ကျမတိ mm ု့ကတခါတည်းမှလူတွေစကားတွေလူတွေရဲ့ဝေဖန်တဲ့နေကျမတို့အချိန်အရင်ပေးလုံးလားလူတယောင်းလေးတွေ့ရင်ပုံစံတစ်မျိုးနဲ့နေတယ်အရင်ပုံစံလေးကပြောင်းသွားတယ်နောက်တယောင်းလေးတွေ့ရင်သူကြိုက်တဲ့ပုံစံလေးပြန်ဖြစ်သွားတယ်ဟိုတယောင်းလေးတွေ့ရင်နောက်ထပ်ပုံစံတစ်မျိုးလေးပြန်ပြောင်းသွားတယ်အားလုံးက fake identity တွေကြီးပဲအဲ့ဒါသူအစမဟုတ်ကျမဘွားမှာလည်းအဲ့လိုပဲလူအချို့တွေချိန်နဲ့ဖို့ရင်အတွက်အချို့ပုံစံနေပြတ်ဒါပေမဲ့အဲ့ဒါစာရာကြီးမဟုတ် ကျမတို့အချို့လူတွေကပြောတယ်။ဆေမဆာကမင်းကလေးဖြစ်ပေမဲ့အရန်စိတ်တက်ပြင်းထန်လွန်းတယ်။ကျမခေါင်းဆောင်ထိုက်ဖြစ်တယ်။ Okay ကျမကဥဆောင်ကျင်တဲ့စိတ်ရှိတယ်၊တာဝန်ယူကျင်တဲ့စိတ်ရှိတယ်။စိတ်တက်ပြင်းထန်တယ်၊လှုပ်ချင်စိတ်ရှိတယ်။အဲ့ဒါကျမကျမရဲ့ဘုရားခင်ဖန်ဆင်းထားတဲ့ပုံစံ။ဒါပေမဲ့လူကျို့တွေကကျမအဲ့ဒီ identity ကိုသဘောမကျဘူးတို့ရော။အရန်နေစိတ်တက်ပြင်းထန်လွန်းတယ်။ အဲ့တော့ဒီမလုပ်ပါနဲ့ကျမဘလို့ထိန်းချုပ်ပါမှာဖယားကကျမကိုအဲ့လိုဝါရယ်လုတ်ထားတယ်ကျမအဲ့လိုပဲဖယားကံဖန်ဆင်းထားတာဖြစ်တယ်အဲ့ကျမတို့ကြိုက်တဲ့ပုံစံတိုင်းကျမရဲ့ယူပါယုံလေးဆိုရှော့ပြီးရေးရတယ်အဲ့ကျမတို့တို့ပြောလာတဲ့အခါမှာအော်ဟုတ်ကဲ့ပါအဲ့ဘာဖြစ်လာလဲဆိုစာရာအေးမဟုတ်တော့အဲ့ဒါနောက်ထပ်တယောက်စာရာအေးတော့စာရာအေးရဲ့နာမည်တော့စာရာအေးပဲဒါပေမဲ့အတုဖြစ်နေဟဲ့ဘလို့တည်းသင်ဟန်ဆောင်နိုင်မှာလဲ အကျို့လူတွေကတင့်ကိုပုံစံတစ်မျိုးနဲ့မြင်ချင်တိုင်းတင့်ပုံစံမပြောင်းလိုက်ပါနဲ့တင့်ကိုတင့်ဖခင်ရဲ့အထိုင်မှာဘာလုပ်လဲဆိုတော့သိပါယေရှုပြောတဲ့စကားလေးတစ်ခေါင်းနဲ့ရှင်ဟန်ခရစ်ဝင်ခန်းကြီး6အငယ်160မှာဒီနေ့မှာယေရှုကရေပေါ်မှာဆက်တော်ပြန်ပြီးတော့လမ်းလျှောက်တယ်အဖက်ကြီးအောင်ထိုအကောင်မှောင်မိုက်တွေပြေးပြေးယေရှုကဒီတို့ရှိရသူမရောက်သေးလေပြင်းမုန်တိုင်းလာပြီးလှိုင်းတဘူထလီခရီးတိုင်ခွင်းနှစ်တိုင်လောက် တက်ခက်၍လရောက်တော့ခါယေရှုသည်အိမ်ပေါ်မှာဆက်တော်ဖြဲ့၍လေအနည်းတို့ချင်းတော်မူသည်ကိုသူတို့သည်သိမြင်လင်ကြောက်လန့်နေရှိကြ යි ကိုရောကလည်းငါပင်ဖြစ်သည်မကြောက်လန့်ကြနေဟုမိန့်တော်မူလင်လေသေးတို့ကိုရောကိုဝမ်းမြောက်စွာခံယူကြ යි အဲ့ဒီမှာဖြစ်လို့ဆိုယေရှုကိုသူတို့ကတရေတဆေလို့ထင်ပြီးတော့အလုံးအံ့ကြောက်ကြယေရှုရေပေါ်မှာလမ်းရှောင်းနေတဲ့အရာကိုတွေ့တော့ယေရှုရေပေါ်မှာလမ်းလျှောက်လို့ရလားရတယ်ဒါပေမဲ့လူတယောက်ရပုံမှန်အမြင်နဲ့ဆိုရင်ရေပေါ်မှာလမ်းလျှောက်တာလူမဟုတ်ဘူးအဲ့ဒါ ရရအတသတသသခသရလမလလ်သသသတတလသသတသသသလသသ်သသခသသတ်အလုံတနင်ပြောပောအာုတန်ပ်စြအရော်င််ဖနင်ပြ််ြ်။ นําเมจมาริต่ําแม็จแคเกลีรินะไอ้หลูวากวยกว่าเนี่ยเอ้อะตะเย้เอ้อตะเสีเฮ้เอ้อนันซูตะคาเรกั่วกูชอบพี่ต่ําแม็บไปล่ะไอ้คําว่าเยชูอ่ะบาเปียวเลยซะว่าเฮ้ห่มล่ะงาเอลุมลาตึมมุล่ะเอ้สมุโลชินงายีบัววะนี่ปี้รอบูงากงบัววะนี่ปะปี้เมนุซิเปียนลาเมนเนาะโลเยชูเปียวล่ะตรุตรุละคันตามปုံซันลีเนเบไล่ด่อเมโลเยชูเปียวล่ะมะเปียวบูเยชูบาเปียวเลยมะจ้องเลยงาเบเรอะเปียวเลยบาอะงาเบอะรางายไอเดนติตี้เบ မဖြစ်နိုင်လေလို့လို့တာငါရဲ့ identity ပဲ။သူတို့ကျေနပ်အောင်လုပ်ပေးဖို့ယေရှုကတာမန်လူဖြစ်ချော်လိုက်เสียမှာမလို့ဖြစ်တယ်။ဒီလေလူတွေတဲ့ကိုလက်ခံဖို့ရန်အတွက်တင်းကိုဖျားပေးထားတဲ့ဘိသိက်ခြင်းကိုချော်လိုက်เสียမှာမလို့။လူတွေတဲ့ကိုလက်ခံဖို့ရန်အတွက်ဖျားတစ်ခင်တင်းကိုလုတ်ခိုင်းတဲ့အရာမျိုးမလုပ်ဘဲနဲ့နေเสียမှာမလို့။ယေရှုပဲအဲ့ဒါငါပဲဖြစ်တယ်။မင်းတို့ကမကျေနပ်ရင်လက်မခံနဲ့။ဒါမှမယ့်အဲ့ဒါငါပဲ။စာရာအေးဆိုရယ်စာရာအေးပဲဖြစ်တယ်။ ကျမဖယားနဲ့ပတ်သက်ပြီးစိတ်အာကြီးရေကျမတရားဟောရင်ကြာတယ်ကျမတရားဟောရင်ကြဲတယ်ကျမတရားဟောရင်ကြဲတဲ့အရောက်ချွတ်ပြောရေဆေးအေးဆေးအမှန်အရန်ကြဲကျမသဘာဝဝါကြဲပြီးသားဖြစ်တယ်ဘလို့ပြီကျမတိုးတိုးလေးပြောမှာဆူစာရာကြီးမဟုတ်တော့တင်းလိန်တဲ့စာရာကြီးကိုလိုချင်လား authentic ဖြစ်တဲ့စာရာကြီးကိုလိုချင်လားစစ်မှန်တဲ့လူကိုမြင်ချင်လားဒါမှမဟုတ်အတုအယောင်လူကိုမြင်ချင်လားကျမမင်းသမီးမဟုတ်တိရုံမဆောင်ပြောက်ကျမအတန်ဟေးဟေးပြောပြီးတော့ကျမမလုပ်တော့ ဘာလို့လဲဆိုတော့အဲ့ဒီညမှာဖခင်ကကျမကိုမဘိတ်သိထားလို့လုံနိုင်တဲ့သူတွေလည်းကျမချီကျူးတယ်။ဒါဖခင်ကသူတို့ကိုခေါ်ထားလို့ဖြစ်တယ်။ဒါပေမဲ့ကျမကဖခင်ကကျမကိုတရားဟောဖို့ခေါ်တယ်။လူတွေစိတ်ခေါ်ဖို့ကျမကိုဖခင်ကဖန်တီးထားတယ်။ပြောမယ်ဆိုရင်ကျမဆရုပ်တရုပ်ကိုလှုပ်ထားရင်တောင်မှ तू ကဘာ function အတွက်ဆိုဖန်တီးထားတာရှိရလား။သပွေးထိုးမဲဆရုပ်ဟုတ်လားအလောက်ကူမဲဆရုပ်တပြည့်စည်းလေးဆရုပ်မတူဘူး။ကျမကိုဖခင်ဖန်ဆင်းထားတဲ့ပုံစံကသူများနဲ့မတူဘူးဖြစ်တယ်။ကျမကအဲ့ဒါမတူတဲ့လူတစ်ယောက်နဲ့လားနှိုင်းပြီးတော့သူလိုဖြစ်အောင်လုပ်လို့လားမပြောပါနဲ့။ အဲ့လိုညီမပြန်ပြောလိုက်မယ်ယေရှုလိုပဲငါပင်ဖြစ်တယ်အဲ့ဒါငါပဲမကျင့်နဲ့ရင်လည်းငါပဲဖြစ်တယ်အာမင်ကျမရဲ့အတောင်ခံနိုင်အောင်စိုးစားထားပါကျမနဲ့မြင်နေခြင်းနဲ့ဆိုရင်ဖခင်နဲ့စိတ်အာကြည့်ဖို့စိုးစားထားပါကျမဖခင်နဲ့ပတ်သက်ပြီးစိတ်အာကြည့်ရယ်ကျမဆူတောင်းနေသူဖြစ်တယ်ဖခင်ထခင်နဲ့ပတ်သက်ပြီးတော့ကျမတန်ဖိုးထားတယ်ကျမကြွေဝချင်းကိုယုံတယ်ကျမလူငယ်လေးကိုအစေခံတယ် တခါလီမချူရယ်ပဲအဲ့လောက်ကြီးတို့နေရပေးစရာမလိုပါဘူးကျမနေရပေးတယ်ဘာဖြစ်လို့လဲဆိုဖခင်ကကျမကိုအဲ့တာလို့ပို့ခေါ်ထားတာကျမအနာယောဂါငင်းခြင်းတွေကိုယုံတယ်ကျမနမိတ်လက္ခဏာတွေကိုယုံတယ်ဘာဖြစ်လို့လဲမယုံလို့မယောင်ကျမဘဝမှာအရှိုင်းကျမမြင်ခဲ့ပြီကျမကိုယ်နဲ့ healing can စားရတယ်ကျမတက်တာမှာအနာယောဂါတွေအရှိုင်းပျောက်ခဲ့ဘူးတဲ့ကျမအခုကျမအနာယောဂါခြင်းတွေဆိုဟုတ်ပါမလားတို့လက်မခံဘူးဆိုတော့ကျမပြောလို့မရအောင်ဘာဖြစ်လို့ဆိုကျမတက်တီရတာပြီးပြီလေကျမဘလို့လို့လိမ်လို့ရမှာလေလူတွေကို ไอ้หลัวนายออกก็ញ៉េ लेंट ละขันมูโซอ่ะเนี่ยเอ๊ะဟုတ်เเล้วนายออกก็ញ៉េ लेंट โซอ่ะไม่ရှိหูจม่ะจะเปียวလို့ไม่เอาบะเปราะเลยโซจม่ะจုံเคบูบีดาไม่หูยจม่ะเล็งเนหลูผิดตัวไปจม่ะเล็งလို့ไม่เอาจม่ะอัจฉาโตบาดาสกาเปียวเเม่จ่ายบิแมตึนตึนโนอัจฉูริไม่จ่ายบิแมจม่ะเปียวเเล้วบะเปราะเลยโซเอ่าซาร่าอีผิด ဖရဲကံကျမအချသောဘာသာစကားကျမအထက်ကနေပြောထွက်စေတယ်ပြောဖို့ရင်တောင်နှုတ်ကပက်တော်နဲ့တက်သေးတယ်အများကြီးကျမကိုသင်ကြားပေးပြီးပြောပြီးတော့အခုကျမကျမကမပြောဘဲနဲ့နေမယ်ဆိုလို့ရှိရင်အဲ့ဒါအတုဖြစ်သွား යි ကျမအချသောဘာသာစကားပြောတယ်ကျမဝိညာဉ်ကောင်းဆောင်တွေကိုကျမလေးစားတယ်ဘာကြောင့်မို့လို့လဲကျမဘဝအတ္တမှာတို့အားဖြင့်ကောင်းကြီးအများကြီးရအဲ့တော့ချို့လူတွေကပြောတယ်အဲ့ဝိညာဉ်ကောင်းဆောင်ကိုမလေးစားနဲ့လို့လားပြောရင်ကျမလက်ခံလို့မရဘာလို့လဲဆိုကျမဘဝကိုဖရဲကအဲ့ပုံစံနဲ့ပုံသွင်းခဲလို့တဲ့ရဲ့ 对，中里阿片拍呀崩断开来，第日数耶稣嘞，第日那聋大嘞，拍呀都见，第日崩断那里，第日 shape 所还是。怎么？哥哥哥，阿讲面在嘞，得保险。怎么？十八用机器是。怎么个？讲脏太撇的。怎么个？阿米没撇钱，讲没撇钱的。怎么？巴罗罗阿讲脏罗钱的，阿讲脏没撇没钱，怎么白龙马死在没叫？讲脏地里靠撇呢，孬的，地里不讲不罗龙的，怎么阿米人生产？哎，巴里说，哎，怎么撇的？ အဲ့တော့ဒီမှာကလိန်ပြီးတော့သူများကြိုက်အောင်ကျွန်မနေပေးလို့မရဘူးဒီနေ့အချို့ညီကောင်မတို့တွေကျွန်မအားပေးခြင်းလေတင့်တို့အချို့လူတွေကတင့်ရဲ့ version နဲ့မမြင်ကြဘူးအခြား version နဲ့မြင်ကြလာဒါမယ့်အားပေးပြစီဖခင်တင့်ကိုဖန်ဆင်းထားတဲ့သူအဖြစ်မှတင့်ရဲ့ true identity မှာဆက်ပြီးတော့အသက်ရှင်မှာဖခင်မကြိုက်တာတွေဆက်လုပ်ဖို့တော့အားပေးနေရမှာမဟုတ်ဘူးနော်အပြုတ်ပြင်းခြင်းမခံမဲနဲ့လူတွေကပြောပြောငါငါဆက်မိုက်မယ်ဆိုတာမျိုးပြောတာမဟုတ်ဘူး ဒါပေမဲ့အချို့လူငယ်တွေကမှအယဉ်ချစ်တယ်။သူတို့ကြည့်ပြီးဂျမတခါလေအယဉ်ဝမ်းနေတယ်၊တနာတယ်။ဘာဖြစ်လို့လဲပုံဝန်းကျင်ကလူတွေရဲ့ pressure တွေအောက်မှာသူတို့အယွေနဲ့မလိုက်အောင်သူတို့ခံစားရတယ်။သူတို့ရဲ့ true identity တွေ take away လုပ်ချင်းခံရတယ်။အိမ်မက်တွေမှမက်เยอะတော့ဂျီမတဲ့အမှုတွေသူတို့မလို့เยอะတော့ဖြစ်လာတယ်။သူတို့ရဲ့ဖြစ်ချင်းမှုလူတွေအားလုံးကဝိုင်းပြီးတော့ဖေ့ကြတယ်။ဒီနေ့ဂျမအပြေပြစေလူတွေတဲ့ကိုတင်းရဲ့ဖြစ်ချင်းမှု တမှတ်ပေးတာမခံပါနဲ့ဖရာခင်တင့်ကိုဘယ်လိုခေါ်ထားလဲဖရာခင်အထေးမှာတင့်ရဖြစ်ချင်ဘောជីပါနှုတ်ကပတ်တော်အဖင်ជីပါဟာရာဖရာရဲ့စကားအဖင်တို့ပါဆန်စစ်ပါဒီနေ့ကျွန်မပြောခဲ့တဲ့ချက်စေးချက်ကိုပြန်ပြီးတော့စဉ်ချင်ပါတင့်အတွေ့ကြုံတွေအဖင်ကျွန်တော် SHAPE ဆိုတဲ့အရာ test လေးကျွန်တော်တို့မှာရှိတယ် အမှတ်1တင့်ရဝိညာဉ်စုကျေစုတင့်ရစုကျေစုရပါတယ်တင့်ရနှလုံးသားဗမာရှိလဲတင့်ရ ability တက်စွမ်းနိုင်စွမ်းကပါလဲတင့်ရ personality ကိုကျင့်စေရက်ကဘယ်လိုမျိုးလဲတင့်ရ experience ကပါလဲဒါတွေအားလုံးကဖခင်တင့်ကိုတင်ဖြစ်ဖို့ရန်တော့ပုံသွင်းထားတဲ့အရာဖြစ်ပါတယ်အဲ့သူများနေတူမှာမဟုတ်အဲ့ထဲမှာ confidence ရှိရှိ separate တဲ့ရပါဖခင်တင့်ကိုဆက်ပြီးစကားပြောလာတဲ့အတွက်ဆက်ပြီးတော့လှုပ်ဆောင်ရ အမေတင်ကိုတင်တယ်ဘာလို့လဲသိလာတဲ့ခါအဲ့ဒီအရာပေါ်မှာစိတ်ချမှုရှိနေတဲ့ matter ရရမယ်ဆိုရအကောင်းဆုံးဖြစ်ဖို့ရမှမကြောက်ပါနဲ့အချို့လူတွေကအကောင်းဆုံးဖြစ်သွားမှကြောက်နေပြီတင်ကိုဖီအားပေးတယ်ဟဲ့မလုံနဲ့မလုံနဲ့အဲ့လောက်ကြီးမကြိုးစားနဲ့အဲ့လောက်ကြီးစုမတောင်းနဲ့အဲ့လောက်ကြီးစိတ်အားမကြီးနဲ့အဲ့လောက်ကြီးဖျားတယ်မလုံနဲ့ကျမတို့အတင်းတော်မှာဧဝင်ကေးလီပွဲတွေထောက်လျှောက်လို့လူတွေကဝေဖန်တယ်ဆီယမဆာရူကပွဲမရှိရင်မနေတတ်ဘူးလားမသိဘူးလရိုင်းပွဲလို့တယ် ကျမမနေရတာမဟုတ်ဖခင်ခိုင်းလို့လောက်တာဖြစ်တာ။သူမကျင်နဲ့လေကျမဆက်လို့ဦးမှာပဲ။ဘာလို့လဲဆိုအဲ့တာငားပင်ဖြစ်တယ်။အဲ့ဖခင်ကျမကိုခေါ်ထားတဲ့ပုံစံ။တင့်ဘုရားခင်မလို့ခိုင်းနိုင်ကျမကိုဘုရားခင်မလို့ခိုင်းတာမဟုတ်။တင့်ဘုရားခင်မလို့ခိုင်းနိုင်တင့်ဘုရားခင်မလို့ခိုင်းတာမဟုတ်။လူတိုင်းမတူတဲ့ပုံစံနဲ့ဘုရားသခင်ကခေါ်ထားတယ်။အာမင်။အဲ့ကျမတို့ဘာလို့ဘုလို့လဲ။အဲ့ဒီချိန်မှာဘုရားသခင်တွားခိုင်းတဲ့လမ်းကိုတွားပြီးကျမတို့ဘုရားဘုံတော်ထင်ရှားစေရအောင်။ Don't hide Glory of God in you ဖ يا ခင်ဘုန်းတော်မသိမ့်ထားနဲ့မဝှက်ထားနဲ့အပြည့်ဝသက်ရှင်ရအောင်ပြောပါအပြည့်ဝသက်ရှင်ပါဖ يا ဘုန်းအပြည့်ဝကထင်ရှားမယ် ဟာအကောင်းဆုံးသောသူဖြစ်တယ်ဟာအကောင်းဆုံးမျိုးလုတ်ဖို့ရတော့ငါမကြောက်ဘူး hallelujah အလုံးသူကဆက်ကဲရရှင်နေမှာမတည့်ရရအောင်ဘုရားသခင်ဘုရားသခင်ကျွန်တော်ညီမရဲ့အသက်တာထဲမှာတော့အလုတ်လုတ်ပါဝိညာဉ်တော်ကျွန်တော်ညီမကိုဒီညမှာ true identity ကိုဖော်ပြပါကျွန်တော်ညီမကိုကိုယ်တော်ဖြွင့်ပြမှမနာလေနိုင်မှာဖြစ်တယ်တန်ရှင်သောဝိညာဉ်တော်ဖျွင့်ပြခြင်းလိုတယ်နှုတ်ကပတော်နားလေစေခြင်းလိုအပ်တယ် hallelujah ramaya thalama sekhera ba yanda ra ba yandere dere